ဒီနေ့မှာအမဂျမာရောနက်တလီရဲ့အကြောင်းကိုကျွန်တော်တို့ကြည်သွားမှာဖြစ်တယ်။နက်တလီဟာတော့ကျွန်တော်တို့ကျန်းစာထဲမှာရာကုတ်ရဲ့6ယောက်မြောက်သားဖြစ်ပါတယ်။6ယောက်မြောက်သားရာခေလာရဲ့ဂျွန်မဖြစ်တဲ့ဘီလဟာကနေရရဲ့သားဖြစ်တယ်။ဘီလဟာကပထမဆုံးသားကတော့ဒန်ဒန်ပြီးတဲ့အခါမှာဘီလဟာရရဲ့ဒုတိယသားဖြစ်တယ်။ ဘီလာဟာရာပြောရမေးဆိုလို့ရှိရင် तू ကရခိလာရဲ့ကျွန်မဖြစ်ပေမဲ့လေ तू तू ရတဲ့တာကသူ့ရဲ့တာလိုမျိုးတတ်မှတ်တာမဟုတ်ဘဲရခိလာရဲ့တာလိုမျိုးရခိလာကတတ်မှတ်တာဖြစ်တယ်အတော့ရခိလာပထမသားရကလေးကနော်ဒံကိုရကလေးကနေပြီးတော့ तू ကပြောတယ်ဒံကလေဘုရားသခင်ငါ့ကိုစင်ရင်ပေးတာဘုရားကငါ့ဘက်ကနေတရားစင်ရင်ပေးပြီးငါ့ရဲ့ညီမငါ့ရဲ့အမကိုငါနိုင်ရတဲ့ခွင့်ဘုရားသခင်ပေးပြီးဆိုပြီးတော့ तू က ပထမသားမှာရခေးလာကနာမည်ပေးတယ်အဲဒီပြီးလေးပြီးတော့နောက်ထပ်သားတယောက်ထက်ရလာတယ်ရခေးလာဘယ်လောက်ထိပျော်မလဲเนาะအဲကျွန်တော်တို့မြင်အောင်ကြည့်လို့ရတယ်ပထမသားကလေးကသူကအရင်ပျော်နေတာဒုတိယသားလဲထက်ရလာအောင်ဘာပြောလဲဆိုတော့နက်တလီရဲ့အချောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်မှာမြင်ရတယ်ဆိုလို့ရှင်ကပောက်ချ်အကန်နီ30အင်္ဂေရှစ်မှာသူ့ရဲ့မွေးဖွာခြင်းသူ့ကိုသူ့ရဲ့အမေပေါ့เนาะမွေးစားမိခင်ဖြစ်တဲ့ရခေးလာကနာမည်ပေးတဲ့အရာကိုကျွန်တော်တို့အတူတူကြည့်အောင်ကပောက်ချ်အကန်နီ30အင်္ဂေရှစ်မှာ Yeah khela ga nga di nga ama ne che che long thwei yei nai ge bi hu so yei tho ta go natali ami phin mae le i amen ero di ma ba mya le so yin natali ye name ye ade be ga long thwei yei nai bi lo ade be ya long thwei yei nai bi i struggle and i win no nga struggle phit de ra be me nga a song da ma nga nai bi I don't know. I struggle and I win. हां और आई स्ट्रगल ငါရုန်းကန်ရဒါပေမဲ့လေအဆုံးမှာငါနိုင်တယ်ဒီနေ့ဒီနေ့မှယေရှင်ကြီးကိုမောင်တော်ကရုန်းကန်နေရတဲ့လူတွေရှိလားဒီအဆုံးတက်မှာနိုင်ရတဲ့ခွန်ဖះရခင်တဲ့ဘေးမှာဖြစ်တယ် hallelujah ယခင်ကလည်းအဲ့လိုယုံကြည်ပြီးတော့ဒီသားရဲ့နာမည်ကို तू ကနာမည်ပေးလိုက်တယ်ငါသားဟာ struggle မဖြစ်ရတာတော့မဟုတ်ဘူးဒါပေမဲ့ तू ဟာ struggle လုပ်ပြီးတော့အဆုံးတက်မှာအောင်မြင်တဲ့သူဖြစ်တယ်ဆိုပြီးတော့ तू ကသူ့ရဲ့သားကိုနာမည်ပေးတယ်တကယ်ကောင်းတဲ့နာမည်ဖြစ်တယ်ကျွန်တော်တို့ရဲ့သက်သားမှာကိုယ့်ကိုယ်ကိုယ်အဆုံးတက်မှာအမြဲတမ်းအောင်မြင်မယ်ဆိုတာသိတယ် tabo yen ro lu le hallelujah amen er natli ye na me gum me kare ga ni pi ro chi chi ma le a ha blao thi no sorry ya khila ha blao thi taw ma aung myin chin ne sait ji ma le so tumaru myin ya da phit de no tu ye athe de ma tu aung myin chin sait ji ma de tu de ke be tu ama ko tu ha anain yu chin ne so myin ya de no er ke er tumaru sat pi ro no tu ye na me le ko tumaru thap pi ro le la ji ye akha ma သူ့ရဲ့နာမည်ကတော့အဖေယာကုတ်နဲ့တော်တော်တူတယ်ဆိုတာတွေ့ရတယ်။နက်တလီရဲ့နာမည်ကဗာကြောင့်လေဆိုတော့နက်တလီရဲ့နာမည်က struggle ဖြစ်တယ်ဒီလိုမျိုးယာကုတ်ဟာလည်းအမြဲတမ်းမှ struggle ဖြစ်တဲ့လူတစ်ယောက်ဖြစ်ပါတယ်။သူဟာအမြဲတမ်းမှနဘန်းလုံရတဲ့လူတစ်ယောက်ဖြစ်တယ်။ပထမဦးဆုံးသူ့ရဲ့အကူအေတော်နဲ့နော်သူကောင်းချီမင်္ဂလာကိုနဘန်းလုံပြီးတော့ရယူရတယ်။သူ့ရဲ့အဖေစီကနေကောင်းချီမင်္ဂလာတို့လိုချင်တဲ့အခါမှာ ကလေ S <S <an> းက <t> က <rio> <an> ျင်เนียนนี่ထုတ်ပြီးတော့หละเล็งပြီးတော့ตู้ต๋วยอะเผสีแกนี่ก้องจี้โหยะอยู่เคเเละลูอยู่เคเเละตู้ตัตตาหาอเมเเละมานบานลงยะในตโบชิเเละดาปีเรคามาเเละตู้เยอูเลลาบานไอมาเปลี่ยนปิโรตู้ตว ારે ตว ારે คามาเเละลาบานเยไอมาตู้บะลาคามาไมเอาไอ้ตัวเปลี่ยนปิโรตู้อูเลสีแกนี่ปะสันนี่ยาโปตั้วยงกั่นยะเปลี่ยนยอตู้ตัตตามาอเมเเละมายงกั่นมุรีเนยาโกฮาปีเน่เคเเละซอต่วยย่า เออだใบเม้ถ้าพี่แล้ว तू เบเนียมายงแกญอย่างดีเลยสอตะญามา तू ลาบันเองอ่ะนี่ถั่วลาพี่ तू อู้เลยลาบันเองอ่ะนี่ तू พยาก็ तू ก็เปล่ด้วย तू ถั่วลาพี่တော့ถั่วปี้ด่าบ่เนาะပြောว่ามั้ยซูยูๆถั่วลาดาတော့มุหุบปูถั่วปี้ลาดาเอลอถั่วปี้ลาพี่တော့ तू ตะเนียมาตัวได้อาคํามายงเดอาคํามาสู้ก็เลยสู้เองจอกก็เลยจอกอนอกก็ลาบันก็เลยไล่ลาได้อาชีก็นี่ तू อโกเอโตก็เลย तू ก็ตับโผล่ไล่ลาได้สรึตะเด้งอูจ้าเเอลอไอ้จ้ามา ตัวเย็นจอกพี่รอตะเนียมาตั้วพี่พยาธิคินสีมาตูสุต้อมเลยไอ้เนี่ยมาเลยพยาธิคินเนี่ยตูหานบ้นลงยาเปียนยออะแล้วยาโก้เนี่ยตัตตาก็ជីเมย์สุเยนบานลงเนี่ยอัตตตาမျိုးရှိတယ်ဆိုတာမြင်ရတယ်นะตะลิเลยดีโลเวลုံးถ้วยနိုင်บีဆိုတော့ตูอ่ะตะเกณฑ์นบานตมาဖြစ်တယ်เนาะပြောရမယ့်ဆိုလို့ຊິยาโก้ရဲ့ตัตตาเนี่ยตลอดตูတယ်ทําไมอั้นโอ้เสียก้านนาก็ยาโก้ก็ไอ้นี่ညมาตู လု uga, man, no uga, uga, ံးထွေးတဲ့သူကမှန်သွားတယ်။ तू လုံးထွေးတဲ့သူကဖရားခင်ဖြစ်နေတယ်။ हालेलुया। तू လုံးထွေးတဲ့သူက तू तू ကောင်းချီးရဖို့ပဲ young လုံးထွေးတာမဟုတ်ဘူး तू အဆင်ပြေဖို့ပဲ young လုံးထွေးတာမဟုတ်ဘူး तू အိမ်ညမလုံးထွေးခြင်းကဖရားသခင်ပြောတယ်ကိုရောကိုကျွန်တော်မလွတ်ဘူးကိုရောကိုကျွန်တော်မလွတ်ဘူးကိုရောကျွန်တော်ကောင်းချီးမပေးကိုရောကိုကျွန်တော်မလွတ်ဘူးကိုရောကျွန်တော် ਨੇ အတူရှိပါကိုရော ਨੇ အတူတူကျွန်တော်ရှိချင်တယ်ဆိုပြီးတော့ तू ပြောနေတာဖြစ်ပါတယ် hallelujah तू လုံးထွေးတဲ့အရာမှန်သွားတဲ့အတွေ့အကြုံ तू ဟာအိမ်ညမဖရားသခင်ရဲ့ ကောင်းကြီးပေဂျင်းကိုခံစားရရတယ်သူရဲ့နာမည်ကလူလိန်ဆိုရဲရာကုတ်ဆိုရဲနာမည်ကနေပြီးတော့အီထရီလာဆိုရဲနာမည်ပြောင်းသွားတယ်ဟာလေလုယာသူဟာဖခင်နဲ့လုံထွေးတဲ့အခါမှာသူ့ဘဝတစ်ခုလုံးပြောင်းလဲသွားတာဖြစ်တယ်လုံထွေးတာတော့ကောင်းပါလေဒါပေမဲ့သင်ဘာနဲ့လုံထွေးနေရလဲဆိုတော့အရေးကြီးတယ်။အချို့လူတွေကလုံထွေးနေတဲ့အရာတွေမမှန်ဘူးသူတို့လုံထွေးနေတဲ့အရာတွေက

လုံးထွေးနေရတယ်တနေ့တနေ့မှာအကျို့နဲ့ပြေတနာတွေနဲ့လုံထွေးနေရတယ်။အဲဒီမှာကုတ်လေတစ်သက်လုံးအလိုပဲလုံထွေးခဲ့ရတာ။ဒါပေမဲ့နှစ်ဆုံးမှ तू တီးလိုက်တဲ့အရာကတော့ तू ယုံးကဲနေတဲ့အရာကမမှန်ဘူးဖြစ်နေတယ်။ तू ယုံးကဲပြီးကြိုးစားပြီးတော့လုံထွေးနေတဲ့အရာမမှန်မဲနဲ့။ဖျားသခင်နဲ့ तू လုံထွေးတဲ့ခါမှာတော့အဲ့ဒီခါမှာ तू ရေဘဝအသက်တာလုံးဝပြောင်းလဲဖို့ရံတွဖြစ်လာတယ်။အာမင်။အဲ့တော့ညီမတို့အသက်တာမှာညီမတို့ဘာနဲ့လုံထွေးမှာလဲ။စုံဖြတ်ပါ ဘာနေကြမှာရောကျမတို့လုံထွေးတဲ့အခါမှာပြောရမယ်ဆိုလို့ရှင်အနိကတ်ဆုံးဖြစ်တယ်တဲ့လုံပြီးတော့နဘန်းစွာကြိပူးတဲ့လူတွေတည်တယ်เนาะသူကဘာလို့လဲတိောက်လေးတိောက်ဆွဲထားတာဖြစ်တယ်เนาะတိောက်လေးတိောက်တခါလေးချုပ်ထားတာဖြစ်တယ်ပြောရမယ်ဆိုရင်တဲ့ကိုဘာကဆွဲနေလေတဲ့ကိုဘေးအရာကချုပ်ထားလေဖရဲသိခင်ဖြစ်ပါစေတဲ့ကိုချုပ်ထားတဲ့သူကဖရဲသိခင်ဖြစ်ပါစေတဲ့ကိုချုပ်ထားတဲ့အရာက အချားရရေမဖြစ်ပါစေနဲ့ပျော်စံနေအန်တာတိန်မန့်နေလူရယ်မဖြစ်ပါစေနဲ့တင့်ကိုချုံထားတဲ့သူကဖရယခင်ဖြစ်ပါစေ။သူရေလုံးထွေးမှုမှန်တဲ့ခါမှာအိညာမသူရေဘဝအတ္တတာဟာဂဒီတော်နေစိုင်တော်သူဖြစ်လာတယ်။ဖရယားနေစိုင်တော်သူဖြစ်လာတယ်။ဒီလိုဂျမတို့လုံးထွေးနေညမှန်လေလား။ဂျမတို့လုံးထွေးနေသူကဖရယခင်ဖြစ်ပါစေ။ဒီလုံးထွေးနေရံမှန်ရေ။ သင်ကောင်းကြီးလေးမှန်လားလိမ့်မယ်ကျွန်မလည်းသူဝင်ခမောင်းသင်လုံထွေးတာမှန်ရင်သင်ကောင်းကြီးလေးမှန်လားလိမ့်မယ်အမေမှန်ကနေအရာနဲ့လုံထွေးပါအမေရောသင်နဗန်နဗန်ပွဲတဲကိုသင်ဝင်ရမယ်ဆိုရင်တော့မှမှန်ကနေဒူနေပဲနဗန်ဝင်ပါလို့ပြောချင်တာဖြစ်တယ်အမေဟုတ်ပြီအရောຢာကုတ်ရဲ့ကောင်းကြီးပေးတဲ့စကားနတ်တိကိုအဖေຢာကုတ်ကဘလို့ကောင်းကြီးပေးလေကပောက်ကျန်းခန့်နေ၄၉အငယ်၂၇မှာဒူကကြီးအောင် ကဘာဥကျန်းခန့်ကြီး49ငွေ27မှာမြင်ရတယ်နက်တလီဒီလှသောအခက်နှစ်ပြည့်စုံ၍ကျေဝန်းသောတပိတ်ပင်ဖြစ်ဤနက်တလီဟာလှသောအခက်လက်နှစ်ပြည့်စုံတယ်တကယ်တော့လှသောလို့ပြောတဲ့အခါမှာဘယူတီဖူးနော်မိန်းယောက်ျားလေးတယောက်ကိုဘယူတီဖူးလို့ပြောတာကတကယ်တော့စိတ်ဝင်စားစရာမပဲမိန်းကလေးတယောက်ကိုဘယူတီဖူးလို့ပြောတယ်ဆိုတော့တမျိုးပေါ့ဟာအဲ့တော့နက်တလီဟာလှသောအခက်နှစ်ပြည့်စုံတယ်တကယ်လေ scholarie เปรียบเทียบเฉะอย่างส่วน in natli หาอลนอสิ้นล่ะตัวดูဖြစ်တယ် handsome ဖြစ်တယ်ปะเนาะอเปิม่าส่วนอ่าแต่ handsome ဖြစ်เลยซุโลอฉอกลุဖြစ်เนี่ยမျိုးပြောจะน่ะหมอโอเคแล้วเมมมาเซมินโน่เอไปช้อเนี่ยอะไรမျိုးပြောจะน่ะหมอ तू อ่ะนบานตมะဖြစ်เลยคุณน่ะโรงเรียนจมารุผัดเกไปฮล่ะ तू หาเกหยอกจาบีบีตะตะเลยဖြစ်ပါเลยเนาะแต่เม तू หาอสิ้นล่ะเดช้อโตตะดันเนาะชุม ချောတဲ့လူတယောက်ဖြစ်တယ်ဆိုပါကိုအမြင်ရတယ်ဒီချမ်းစာကပြောထားတယ်မယ်လှတော့အခက်လက်နှစ်ပြည့်စုံတယ်သူ့ရဲ့အတက်တာဟာပြီးတော့သူဟာเจวုံးနဲ့တပိတ်ပင်ဖြစ်တယ်เนาะเจวုံးနဲ့တပိတ်ပင်ဆိုတဲ့အခါမှာတပိတ်ပင်ဆိုတဲ့အပင်ဟာပြောရမယ့်ဆိုသူဟာအလုံးခိုင်ခန့်တဲ့အပင်မျိုးဖြစ်တယ်တကယ်간นายရတွေမှာပေါက်နိုင်နေအပင်ကလည်းအရန်ကြီးတယ်ကျွန်တော်တို့မြန်မာပြည်မှာဆိုရင်ဒီ မြန်အပင်က pues no? so nah so ြီးအမျ is ိ Про ုးစားတုံးကုတ်ကိုရို့လို့နော်အဲအဲ့လိုမျိုးအပင်လို့ကိုကူလောက်ထိတော့မကြီးဘော့ဒါမဲ့သူဟာတတိုးကိုခိုင်มาတဲ့အပင်ဖြစ်ပြီးတော့အခက်လက်တွေအញ្ញမ်းများတဲ့အပင်မျိုးဖြစ်တယ်သပိတ်ပင်ဆိုတာကဒီအထုသပိတ်ဒီအာအစ္စရယ်နိုင်ငံမှာဆိုရင်ဒီအပင်ဟာပေါက်တွေဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒီအစ္စရယ်အလုံးလည်းတည်းတိုင်းဂန္ဓာယမြို့ကြီးဖြစ်တယ်နော်ဂန္ဓာယနိုင်ငံဖြစ်တယ်အဲ့ထဲမှာပေါက်ဖို့ဆိုတာတတိုးအာခန္ဓာယရှိတဲ့အပင်ဖြစ်မှရမှာတော့တာမန် ခန္ဓာလေးနဲ့ညှိုးသွားနိုင်တဲ့နေပူရဲ့ဒဏ်ကိုမခံနိုင်တဲ့အပင်မျိုးမဟုတ်။သူကသဘိတ်ပင်မျိုးဖြစ်တယ်။အဲဒါပြောရမယ်ဆိုရင်နတ်ကလေးကိုဖခင်ကဘလို့နှိုင်းထားလဲဆိုရင်သူကချုံမောသောသူディオဖြစ်တယ်။ဒါပေမဲ့သူကတန်မာသောသူလေးဖြစ်တယ်။ပြောပါဦးချုံမောသောသူဖြစ်တယ်။တန်မာသောသူလေးဖြစ်တယ်။လှသောအခက်လက်နဲ့ပြည့်စုံတဲ့ခြေဝန်းနဲ့သဘိတ်ပင်ခြေဝန်းနဲ့ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုခိုင်ခန့်တာကိုပြောချင်။အကြီးကြီးခိုင်ခန့်တယ် မြင့်မားတယ်ခြေဝန်းတယ်เนาะဒီလိုမျိုးအသက်တာရှိတဲ့သူဖြစ်မယ်လို့သူ့ရဲ့အဖေကကောင်းချီးပေးတယ်ကျမတို့ထူးစန်းတယ်အင်္ဂလိပ်ကျမ်းစာမှာကြတော့เนาะဘလို့ရေးထားလဲဆိုရင်ကျမနဲ့အခုဖတ်ဆင်နေကပောက်ကျမ်းခန်းကြီး59ငွေ37ကိုအင်္ဂလိပ်ကျမ်းစာမှာဘလို့ရေးထားလဲဆိုရင် Notably is a dear let loose he uses beautiful words သူတို့တုံးထားရမြန်မာကျန်းစာနဲ့တော့တော uh. ်တ uh, ော်ကြ mentor, ွားတယ်ဆိုတော့ကျမတို့တွေ့ရနော်မြန်မာကျန်းစာမှာကအပင်နဲ့နိုင်ပေပေဒီမာကတော့သူ့ကိုရ डियर လက်လုဆိုတာကဒီယာဆိုတာကတမင်လွတ်နေတော့တမင်နဲ့တူတယ်လို့ပြောခြင်းနော်ဒီယာလက်လုလွတ်နေတဲ့တမင်နဲ့တူတယ်တမင်မျိုးချီထားတာမျိုးမဟုတ်ဘဲနဲ့လှုပ်ပြီးချင်ခံရတဲ့တမင်နဲ့တူတယ်တဲ့နက်ဒလီယာတဲ့ He uses beautiful words to the zaga pyoe re kha ma hla pa do zaga mya မြန်လာကျမတို့เนาะအဲ့တော့ဒီအာဒီအရာကတကယ်စိတ်ဝင်စားစရာကောင်းတယ်ဘာဖြစ်လို့အဒိတ်ဘေကမြန်မာကျန်းစာနဲ့အင်္ဂလိပ်ကျန်းစာအဲ့လို ठी 꽈နေလဲဆိုတော့အာဒါတော့ကျမတို့လည်းမသိဘူးเนาะဘာသာပြန်နေဆရာကြီးယူရဒန်ကလည်းမြန်မာလူမျိုးမဟုတ်တဲ့အတွက်ကြောင့်ဒါမှမဟုတ်သူဟေဘေးဘာသာစကားနေပဲเนาะယူထားတာလားဒါမှမဟုတ်အဒိတ်ဘေကတော့အရင်ကြီးမကွေးပါဘူးဘာမြင်ရတဲ့လေဆိုတော့ Natalee ဟာတမင်တကောင်ကဲ့သို့ ผิดดิตะนิอาฟิပြောမယ်ဆိုตํ ෙන් โซเรดตะวาဟာចិន្សាထဲမှာក្រុមរុចជីដိုင်းជីដိုင်းមកតួဟာលិញញានជិននេះបាត់ទៅពីរទៅដំភុរ៉ាผิดดิតួဟာသူ့ရဲ့ឈីဟာตํ ෙන් គេដੋលលិញញាននេះဆိုပြီးរចិន្សាထဲမှာដំដိုင်းមកប่าวပြောကျင်ល่ะតួဟာលិញញានណាកောင်းမျိုးကိုပြောကျင်ល่ะผิดดิអើပြောမယ်ဆိုရင်ទゥឌីលិញញានណេណេតលីយ៉ាបாผิดលេលិញញានណេទួត្លက်တယ်ទួត្លက်တယ်ពីរងទゥឌីលាប់បដូសការីကိုអធំភុរ៉ា လာပါရေစကားတွေအသုံးပြလူတွေကိုလှုပ်ချင်စိတ်ရှိအောင်ပြောနိုင်တဲ့အမျိုးအနွယ်ဖြစ်တယ်နသလီအမျိ <laughs> ုးအနွယ်ကအာမင် तू စကားပြောရင်ဆွေးဆောင်မှုရှိတယ်လူတွေရဲ့နားထောင်ခြင်း ਨੇ तू तू ပြောတဲ့စကားဟာဘိတ်သိက်ရှိတယ်ဆိုတာမြင်ရတယ်ဘယ်နှယောက်ဒီဘိတ်သိက်လိုချင်လဲအာမင်ကိုပြောတယ်ဘသူမှနားမထောင်မှုဆိုရင်လည်းအဲ့ဒါတိတ်မကောင်းကိုပြောတယ်ဘသူမှနားမလည်ဘူးဆိုလည်းမဖြစ်သေးဘူးဟုတ်လားကိုပြောတယ် အဲ့ဒီအတိုင်းဖြစ်လာတယ်လူတွေဟာလှုပ်ချင်စိတ်ရှိလာတယ်လူတွေဟာအထဲတဲမှာနှိုးဆော်ချင်းခံရတယ်အားပေးခြင်းခံစားရတယ်ချစ်ခြင်းမေတ္တာခံစားရတယ်အဲ့လိုမျိုးဘိတ်တဲ့မျိုးဖြစ်တယ်နက်တလီရဲ့ဘိတ်တဲ့က he uses beautiful words လှပသောစကားများကိုပြောတော့သူဖြစ်တယ်အဲ့တော့နက်တလီမျိုးကထူးခြားတယ် သူတို့ထဲကနေပေါ်လာတဲ့ခေါင်းဆောင်လေးကိုကျမတို့ကြည့်ကြည်မယ်ဆိုရင်တော်တရားသူကြီးမှတ်စာမှာတရားသူကြီးမှတ်စာဟာအီတရီလာလူတွေကိုရှင်ဘုရင်မတိုင်းခင်ခင်မာဖျားကတရားသူကြီးတွေအားဖြင့်အုတ်ချုံစီတယ်မယ်ခင်မာတို့ဟာဂရိတော်ပြည်သေးကိုတော့ဝင်စားပြီဒါပေမဲ့ဂရိတော်ပြည်သေးကဟိုခန္နနီလူတွေအကုန်လုံးကမထွက်သွားသေးဘူးကြည်နေသေးတယ်အဲ့ဒီခန္နနီလူတွေကိုမောင်းထုတ်ရမယ်မမောင်းထုတ်ဘူးဆိုတော့တို့ကတို့ကိုပြန်ပြန်ပြီးတော့လာပြီးစတိုက်တယ် เออกูไอ้มากูกังๆหนีโลไม่ออกเนาะยันตูเนี่ยตัวโนเนี่ยตะมุ่ยได้หนีๆด่าสรอกเลยเมียนอมจีรโลยาเลยโหล่ะเมียนตูเนี่ยกูเนี่ยตะมุ่ยได้หนีเบ้ๆเฉยมาบาผิดมั้ยซะบดุมาขำมันโลไม่ออกไม่ลงฉုံมู အမြဲတမ်းလဲလာလာပြီးစတိုက်တယ်သူတို့ကိုအဲ့တော့သူတို့မရှိတဲ့အိမ်တွေကလည်းဘင်းနေဘုံချဲသွားမလို့အဲ့ခေတ်မှာတော့ဘုံမရှိဘူးပေါ့နော်ဒါမဲ့ဒီခေတ်အနေနဲ့စဉ်းစားခိုင်းတာโอเคဘင်းနေဘေးချိန်မှာလာပြီးဘုံချဲမလို့ဘေးချိန်မှာလာပြီးနော်အာပေါ်တာဆွဲမလို့အဲ့လိုမျိုးစိုးရိမ်နေရတာဖြစ်တယ်သူတို့လည်းနော်အဲ့ဒီအဲ့လိုမျိုးခစ်ပုံစံအဲ့တော့ခါနေလူတွေကတစ်ချိန်လုံးလာပြီးနှောက်ရတ်တော့ ፕሮ ဖက်မဒေဘိုရာကပေါ်လာတယ်သူက เทพพราหะก็บาเปียวเลยสรโออิตรีละเหมียวเหนื่อยดิอาหลงสุเวพี่รองาโรอาหลงปองมีไตยดิขานะนี่หลูริงาโรนายๆเนเอองาโรมีโกริสุอย่างมโหพุตะเหมียวเหนื่อยก็ไปไตแมเจนเนหลูริก็บ่ปาบูสุเยนเนาะดิปวยนายๆมามโหพุ အဲ့တော့ငါတို့အားလုံးပေါင်းပြီးတော့တိုက်ရအောင်သူစစ်စနေကမှာဂျူမြူရရင်းဝတ်နေတယ်အဲ့တော့တို့ရောမပါခြင်းဘာလို့ငါတို့ကအရင်အစဉ်ပြေနေရဘာလို့တို့တို့တော့ငါတို့တိုက်ပေးရမှာလေအဲ့လိုမျိုးထင်းနေမျိုးရှင်အချို့မျိုးတွေကြလဲယဉ်သူတွေရှိတယ်ဒါမဲ့လည်းမိသဟာယာဖွဲ့ပြီးတော့တို့ရောနေဖို့စဉ်းစားတယ်ဒါမဲ့ဒေဗောရာပြောတယ်မဟုတ်ဘူးအဲ့လိုမျိုးမဟုတ်ဘူးငါတို့အားလုံးစုပြီးတော့ယဉ်သူတွေမောင်းထုတ်ရအောင်ဘုရားရဲ့အစကလေးကအစီစဉ်ကလည်းဒီတိုင်းပဲခါနေလူတွေကိုအကုန်လုံးမောင်းထုတ်ရမယ်လို့ဘုရားကပြောထားတယ်အာမင်ဒါမဲ့ဣသရေလလူတွေအချို့ រីកក្កួយដែរស្រលមានយដែរតែមិញឯនេះដែរក៏នេះពីទៅទៅបឌូបေါ်ឡាលស្រលឌីបូរ៉ានឯអទូលត្រូវពីទៅអលូលទៅលូဖြစ်ដែរវ៉ៃរ៉េស្រលឯលូបေါ်ឡាដែរវ៉ៃរ៉េកណតលីអမျိုးនវិញဖြစ်ដែរអញ្ចឹងជុំណឯឌូតាទជិមម៉ាសកខ្នីលេអងឆោកជីអោតផានឌីបូរ៉ាទីលូកសេលរួយណតលីខយ៉ានករីឆញយម៉ានីទៅអបិណោអ៊ីតាវ៉ៃរ៉េកូខនពីលេទិនទីណតលីអမျိုးសាភុ အဲ့ဒီမှာဗာရက်ဆိုတဲ့စတူဂျီပေါ့မေဆိုသူကတော့တကယ့်စီနီယာ జన ရယ်ပေါ့နော်သူကအဲ့ဒီနိုင်ငံရဲ့အာစပိုချုပ်တယောက်လေးဖြစ်တယ်ပြီးတော့သူကနက်တလီအမျိုးအနွယ်ကနေလာတယ်အဲ့ဒီဗိုရာကဘသူနဲ့အလုအလုလေးဆိုနက်တလီအမျိုးနဲ့တွေ့ပြီးတော့အလုအလုလေးဆိုတော့တွေ့ရတယ်အဲ့ဒီဗာရက်ကပဲလူတွေကိုနှိုးစော်တယ်အဲ့ဒီဗာရက်ကပဲညီအကိုတွေကိုနော်စစ်တိုက်ဖို့ရန်အတွက်နှိုးစောတော့သူဖြစ်တယ် တဘောပေါမလားမသိဘူးအဲ့တော့ဒီမှာเนาะဗရက်တီနတ်တလီအမျိုးဖြစ်တဲ့နိုင်ငံကိုယန်သူရဲ့လက်ထဲကနေလွတ်ဖို့ရန်သူအူဆောင်ခဲ့တဲ့လူတယောက်ဖြစ်တယ်။သူစံနာကဗရက်ကလေမိန်းမဖြစ်တဲ့ဒေဘိုရာအူဆောင်တဲ့အရာနောက်ကိုသူကလိုက်ဖို့နှလုံးသားရှိရဲဆိုပါပဲ။တကယ်တော့အစ်ထရီလာအမျိုးတွေအားလုံးသေးတဲ့အချိန် တကယ်ယောက်ျားမိန်းမခွဲခြားတာပါနံပါတ်1ဖြစ်တယ်သူတို့ကအဲ့ဒီခေတ်မှာဆိုရင်မိန်းမတွေဆိုလူရသွန်းတာမဟုတ်လူကြီးအရောင်မှာမိန်းမတွေကလေးတွေထိမရှိလူရမသွန်းတာယောက်ျားပဲယူတယ်เนาะကျွန်တော်စဉ်းကျင်ကြလိုက်တယ်เนาะမိန်းမနဲ့ယောက်ျားမပမိန်းမ sorry မိန်းမနဲ့ကလေးမပမိန်းမနဲ့ကလေးမပအများကြီးပြောတာအဲ့ဒီခေတ်ကဂျီမာဒေဗောရကပရောဖက်မဖြစ်တယ်သူ့ကိုလေးစားပြီးပြီးတော့သူဥစ္စာမှုနဲ့အတူတွားတယ်ဆိုတော့တွေ့ရပါရကပြောလေးဆိုတော့ ดิโบราปามางาစစ်တိုက်မယ်လို့သူကပြောတာ။တနည်းအားဖြင့်ပြောရမယ်ဆိုဖယားအတန်လေဒီဘောရာကပရိုဖက်ဖြစ်တဲ့အတွက်ဖယားအတန်ပါမငာလုပ်မယ်။ဖယားအတန်ပါတဲ့လူဘသူမဆိုမိန်းမပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်ဖယားအတန်ပါတယ်ဆိုရင်လူနဲ့ဒု둥ငာအလုံးလုံးမယ်။အာမင်ကျမတို့လောနှလုံးသားရှိဖို့လိုတယ်။ဒါကလေကြားရတယ်ကျမတို့က မင်းမမလိ <hel> <in a> <house> ု့လို့ကလေးမလို့လို့အသက်ငယ်လို့လို့စီနီယာမဟုတ်လို့လို့ဂျူနီယာဖြစ်နေလို့လို့ဂျူနီယာနဲ့စီနီယာကဘူးကခွဲတာဖယားသခင်တုံးပြူတယ်ဖယားသခင်ဗိတ်သိသိတွေဆိုရင်အဲ့ဒီသူနဲ့အတူတူအလုအလုချင်းမွေးရင်တော့လိုတယ်အဲ့တော့နတ်တိအမျိုးဖြစ်တဲ့ဘာရက်တီအဲ့လိုနှလုံးသားမျိုးရှိတယ်သူတကယ်တော့သူဟာစိတ်မှုရဲရမာကျွန့်ကျင်ပြီးသူ့မှာစက်သားတွေအများကြီးရှိတယ်ပြောရမယ်ဆိုရင်သူ့အနေနဲ့သူအင်းအားများရှိတာပဲ သမီးတို့အင်အားပေါ်မှာပဲသူမမိခိုးဖခင်တခင်ပေါ်မှာမိခိုးဖို့ရန်သူဆုံးဖြတ်တဲ့လူတယောက်ဖြစ်တယ်။သူ့ရဲ့နှိုးဆုံမှုကြောင့်ကျွန်မခုနကလောမှာလည်းပြောတယ်။နတ်တလိမြို့တွေကဘာကောင်းလဲနှုတ်ခမ်းမှာဖခင်ဗိတ်သိိတ်ထားတယ်။နှိုးဆုံနိုင်နေလူတွေကိုလှုပ်ချင်စိတ်ဖြစ်လာအောင်သူဟာပြောတယ်။ညီအကိုတွေတိုင်းပြည်တစ်ခုလုံးမှာကွဲပြားနေတဲ့မြို့တွေမြို့တွေအမားကြီးမှာကွဲပြားနေတဲ့လူတွေဘလို့စုစည်းလေလွေမင်းတင်လားလွေမင်းတင်လားတနိုင်ငံလုံးကလူတွေကိုလိုက်ပြီးတော့စုစည်းဖို့ဆိုတာဒါပေမဲ့ဗိုင်းရက်ဟာလုံးဆောင် เออโลเมโลโบยันตั่วဝင်မလေးဘူးဖြစ်တယ်ဒီခေတ်မှာဘုရားသခင်ကအဲ့ဒီနတ်တိရဲ့ဘိသိက်မျိုးကိုဘုရားသခင်ပေးချင်တာဖြစ်တယ်လူတွေအသီးသီးမြို့တွေကွဲနေတယ်နိုင်ငံတွေကွဲနေတယ်ဒါပေမဲ့ဘုရားရဲ့နိုင်ငံတော်အတွက်ငါတို့အတူတူလုံရအောင်လို့နှိုးဆွနိုင်တဲ့ဘိသိက်ခြင်းကိုဘုရားသခင်ပေးချင်တယ်အာမင်အဲ့ဘားရဟာလုံးမျိုးနှိုးဆော်ရခါမှာအချို့ညီအကိုတွေဟာထွက်လာရဲဆိုတွေးရတယ်ဟောအချို့ညီအကိုတွေကတော့မထွက်လာဘူးကျွန်တော်ပြီးခဲ့တဲ့တောကလေးလ ీల ာခေကြတဲ့ဘိမျိုးနယ်တွေကမထွက်လာဘူးလေဘိမျိုးနယ်တွေ ထောလန်တလေးဆိုတဲ့အရာတွေကိုကျမတို့လေ့လာခဲ့ကြ။အဲ့တော့ဒီမှာနက်သလိတ်ဟာနိုးဇုန်နိုင်နေဆိုတာမြင်ရတယ်။ဓာရင်တော့မကပ်ဘူး။သူတို့စစ်တိုက်တဲ့ဖခင်တက္ကစီရောပဲအောင်မြင်ခြင်းခွင့်ပေးတယ်။ဟာလေလုယာ။အောင်မြင်ခြင်းခွင့်ပေးတယ်။အဲ့အောင်မြင်ခြင်းခွင့်ပေးတဲ့အခါမှာလေးအញ្ញဆိတ်ဝင်စားစရာကောင်းနေ။ဒီပိုရအချိုပြောတယ်ဗိုင်းရက်မင်းသွားတိုက်တဲ့အခါမှာသီတရကိုတိုက်တဲ့အခါမှာနှိမ်ချပါတဲ့။ နှိမ့်ချပါဟာရန်သူတိုက်တဲ့ခါမှာမပါလို့ရလေနှိမ့်ချတခါလေးမှာကျမတို့ကလေရန်သူတိုက်တဲ့ခါနှိမ့်ချစရာမလိုဘဲနဲ့သွားတိုက်လိုက်တဲ့ခါမှာရန်သူကမတိုက်ရသေးဘူးကိုယ်ရှုံးပြီပြန်လာပြီနော်ဘာလို့လဲမနှိမ့်မချနိုင်လို့အဲဒီဘောရတေချာပြောနှိမ့်ချပြီးသွားပါဘာဖြစ်လို့လဲဆိုတိတရကိုတတ်တဲ့ခါမှာမင်းတတ်စရာမလိုမိမတစ်ယောက်အပြင်တတ်လိမ့်မယ်အဲမှာအမျိုးသမီးတစ်ယောက်ကဒက်ဂိတ်ဂျန်နရယ်နော်သူတို့ကိုတချေလုံးလိုက်ပြီးနှောက်ရှက်တဲ့ရန်သူရေခေါင်းဆောင်ကို မင်းမတက်ရောက်ကတက်လိုက်တာဖြစ်တယ်အဲ့ဒီမှာအဲ့တော့ဒါပေမဲ့ဘာရက်ဟာသူမတက်ပေမဲ့အံ့ဩစရာကောင်းတယ်အဲ့ဒီတိုက်ပွဲကိုသူတို့အောင်သွားတယ် hallelujah amen အဲ့တော့ကျမတို့ယုံကြည်ခြင်းရှိမယ်ဘုရားကိုယုံတယ်ညီကိုရင်းစီးလုံးတယ်ဘုရားဓမ္မတည့်ရမယ်ဆိုဘုရားကသဘာဝလွန်အောင်မြင်ခြင်းပေးမှဖြစ်တယ် hallelujah အဲ့တော့အလိုမျိုးသူတို့အောင်မြင်ပြီးပြန်လာတဲ့အခါမှာဒီဘောရရေဘာရက်ရေဟာ အတူတူကသချင်းစစ်တယ်ဒီအရာကိုကျမတို့အမြင်ရတယ်တရားသူကြီးအာတရားသူကြီးမှဆာအခန်းကြီးငားမှာော်အလွန်လှပတဲ့သချင်းဖြစ်တယ် သူတို့ဘုရားတကယ်ဘလိုအောင်မြင်ခြင်းပေးလေသူတို့ဘလိုမျိုးဖရားတကယ်မဆပ်ပေးလေဆိုရဲကျေးဇူးတော်ချီးမွမ်းတဲ့သချင်းနောက်ပြီးတော့နောက်မျိုးဇတ်တွေကိုနိုးဆိုရဲသချင်းဖြစ်တယ်ဖရားကိုယုံကြည်ဖို့ဖရားကိုကိုးစားဖို့ရန်တော့နိုးဆိုရဲသချင်းဖြစ်တယ်ပြီးတော့သူတို့နဲ့အတူစစ်တိုက်ဖို့ရန်တော့မလိုက်တဲ့ညီအကိုတွေကိုလည်းဆုံးမတဲ့သချင်းဖြစ်တယ်တပုတ်ထဲမှာအကုန်လုံးပါတယ်ဟာလေလုယအရဒီမှာမဘာမြင်ရတယ်လဲဆိုရင်နတ်ကလေးအမျိုးတွေဟာ ဖယားကသူရရဲ့နှုတ်ကိုဘိတ်တိုက်တဲ့အခါမှာတချင်းလေလေရေးထွက်စီတယ်ဆိုတာကျမတို့မြင်ရတယ် တဲ့ချင်းနေဟာလူတွေရဲ့နှလုံးသားကို stare up လုပ်ပေးတယ်လူတွေရဲ့နှလုံးသားကိုနှိုးဆိုပေးတယ်ဘုရားအတွက်ထက်ပြီးတော့လှုပ်ရှင်စေရှိလာဘုရားအတွက်ပို့ပြီးတော့အသက်ရှင်ခြင်းနဲ့နှလုံးသားရှိလာဖို့ရေးရင်နဲ့နှလုံးသားရှိလာဖို့စိတ်အားကြီးတဲ့နှလုံးသားရှိလာဖို့ရန်အတွက်လှပတဲ့တဲ့ချင်းတွေကိုရေးစက်နိုင်တော်သူတွေဖြစ်တယ်အဲ့ဒီဘိတ်တဲ့ချင်းတွေကျွန်တော်တို့လိုအပ်တယ် hallelujah အဲ့ဒီဘုရားအတွက်မလှုပ်တဲ့သူတွေလဲနောင်တရဖို့ရန်အတွက် လူတွေလေဟုတ်တယ်မလားတခါလေးကျဖရဲတော့မလို့တဲ့လူတွေလေအာနော်ဖရဲလှုပ်ဆီကျင်တဲ့အကြောင်းတိဖို့ရွဲ့လို့တဲ့အဲ့ဒါတော့လေမချန်ခဲ့ဘူးသူတို့နှစ်ယောက်ကတိတ်ချထိတ်ရည်ထားတယ်မင်းတို့တွေမလို့တဲ့အရာဖရဲသခင်ဟာဒီအရာတော့စိတ်မကောင်းဘူးဒီအရာတော့ဖရဲရဲ့ဘုန်းတော်အတွက်လူသိနေဆိုတဲ့အရာကိုလေသူတို့ကထိတ်ရည်တယ်လူတွေနားဝင်လွယ်အောင်လူတွေနားထောင်တဲ့အခါမှာဒေါသထွက်လာတာမျိုးမဟုတ်ဘူးโอเคလူတွေနားထောင်တဲ့အခါမှာနောင်ထားရပြီးတော့ပြန်လှုပ်ချင်းစိပောက်လာအောင်သူတို့နှစ်ယောက်ဟာရေးသားခေတယ်ဆိုတော့ မတို့ရအစရောကျွန်မတို့ကဒေဘိုရာရဲ့တခြင်းလိုပဲတုံးတယ်တကယ်တော့ចန်းစာမှာရေးထားတယ်ဒေဘိုရာနဲ့ဘារ៉က်ရဲ့တခြင်းဘារ៉က်ဟာဘေးမျိုးနွယ် ਆ လေ나သလီအမျိုးနွယ် ਆ ဖြစ်တယ်ဆိုတော့ကျွန်မတို့တွေ့ရအာမင်အဲ့တော့เนาะလှပတဲ့တခြင်း liğini သီကုံးနိုင်တဲ့ဘိတ်သိကျင်းနေ လိုအပ်နေတယ်ဖះရဲ့နိုင်ငံတော်တွေမှာ worship the genie ရေးမယ်လူတွေလိုအပ်တယ်အဲ့ဒီဗိတ်တိတ်တွေလိုတယ်ဟာမယ်အဲ့ဒီပြင်ချမတို့ဘုရားတို့ပို့ပြီးလောက်ချတဲ့အနေလုံးသားရှင်လာဖို့ရန်တို့ the genie ရေးမယ်လူတွေလိုတယ်တချင်းမဲမကပါဘူးကြပြားရိစာရိစာပိဟာလေးပဲဒါစာဖြစ်တယ်စကားတခုပဲအလွန်ထရောက်တဲ့စာဖြစ်တယ်အလွန်ထရောက်တဲ့ message ကိုပေးနိုင်သောနေရာဖြစ်ပါတယ်အဲ့လိုတချင်းနေစာရိကြပြားရိအမှုပညာအဖျင်း the chini object ရေးသားနိုင်တဲ့ဘိတ်သိက်ခြင်းကိုဘုရားကနှစ်လိကိုပေးတယ်ဆိုမှမြင်ရတယ် hallelujah အထုံးတို့ဂျမရရဲ့နှခမ်းဟာအကြီးကြီးရဲ့ဘုရားကဂျမရရဲ့နှခမ်းကိုအသွုံပြုတ်ခြင်းနဲ့အသုံးပြုခြင်းနဲ့လက်နက်တစ်ခုဖြစ်တယ် ဘာနေရတည်းလူတယောက်ယောက်ကကိုနာအောင်လုံးလိုက်အရင်ဆုံးလက်ကပြောင်းမလုပ်သေးပါဇက်ကအရင်ပြောင်းလို့တာဖြစ်တယ်ဟုတ်လားပြေမလဲဆိုမနော်အရင်ဆုံးဗာနဲ့အသုံးပြုတ်လေဘေးလက်နဲ့ကိုအရင်ထုတ်လေဘာဇက်လက်နဲ့ကိုအရင်ထုတ်တယ်မလားနော်လက်ကပြောင်းမတိရသေးဘူးပါဇက်ကလည်းဘရောအလုံးလိုက်အတလိုက်ထွက်ပြီးပြီဖြစ်တယ်နော်အဲ့တော့ကျမတို့ဖယားနှုတ်ကိုပေးထားတယ်ဆိုတော့တကူပါတယ်ပောက်ကေရတော့မဟုတ်မြင်အကိုချင်း chain စေးပေါ်တော့မဟုတ်ဘူး okay အဲ့ဒီရင်သူကို ဖေဘိုပြန်ရဖြစ်တယ်ယန္တူကိုဖေရှားဖို့ယန္တူကိုအနိုင်ယူဖို့ယန္တရဖြစ်တယ်အမေတမေကျမတို့နှနှခန်းကအလွန်တကူပါလွန်းလို့မှန်ကန်စွာတို့တုံးတက်ဖို့လိုတယ်အချို့လူတွေကဗဇက်တကူကိုတက်ပေးထားတာမသိရင်အလကားရထားတဲ့အတိုင်းပဲကိုယ်သုံးကျင်လို့သုံးတယ်ဖရားဘလိုသုံးစေကျင်လဲဆိုရလေကျမတို့စဉ်းစားဖို့လိုတယ် အဲမယ်တကူပါလုံးတဲ့ဒဇာတို့ခုကိုထိတ်ချတော့မလို့လေ။ဘာနဲ့တူလဲဆိုသနက်တလတ်လိုပဲ။သနက်တလတ်ဟာယန်သူကိုပြက်ရင်တော့ဒုခရောက်မယ်၊ဘေးကနေကာကွယ်နိုင်တယ်။ဒါပေမဲ့ယန်သူကိုမပြက်ဘဲနဲ့အပြစ်မဲ့တဲ့လူတွေကိုလိုက်ပြစ်နေမယ်ဆိုရင်တော့အဲ့ဒါအလုံးဒုခရောက်မယ်ကိစ္စဖြစ်တယ်။အဲ့တော့သနက်တွေကိုလူတွေကဘာဖြစ်လဲ။ထိမ့်ချုပ်တယ်၊အဲမကင်ခိုင်းမှု။ဘာကြောင့်လဲဆိုလူတွေထိခိုက်စေနိုင်လို့။ဟုတ်လား။ဒီလိုပဲကျွန်တော်တို့နှုတ်ခားလေးပဲအလုံးတကူပါတဲ့ဒဇာတို့ခုဖြစ်တယ်။ ဒီနှုတ်အဖျင်းဖန်ဆင်းနိုင်တယ်။ဒီနှုတ်အဖျင်းဖြိုဖျက်နိုင်တယ်။ဒီနှုတ်အဖျင်းလူတယောက်ကိုချစ်လောင်လုံးလုံးရရဆိုဒီနှုတ်အဖျင်းနဲ့လူတွေမုန်းအောင်လည်းလုပ်လို့ရတယ်။ဒီနှုတ်အဖျင်းသင်ခဏလေးဂျင်းတွေအရာခက်တဲ့ကိုတီဆောက်နိုင်သလိုဒီနှုတ်အဖျင်းနဲ့နှစ်ပေါင်းများစွာတီဆောက်လာတဲ့အရာတွေအလုံးပျို့ချပြည့်စည်သွားစေနိုင်တယ်။ဒီနှုတ်ကတကူးပါတယ်။အရင်ကိုသူဟာတကူးပါတယ်လက်နက်တစ်ခုဖြစ်တယ်ပြောပါဘုံဝက်ပန်တစ်ခုဖြစ်တယ်။ဝက်ပန်လက်နက်တစ်ခုဖြစ်တယ်။ဒါပေမဲ့ရှင်ရကုပ်အော်ဝါရဆာခန်းကြီးတုံးပါ။ ရှင်អោរ៉ាសាខានទី3ទឹកលုံးក៏ទីနှកានតែប៉ាត់ពីអធិកាပြောថាដែរចាំពួកតេជះផាត់ពីរលីលាទិញច័ន្ទសាទឹកគូភេទដែរនេះមកចាំនៃអង្េងនិតគូផាត់យកရှင်អង្គអោរ៉ាសាខានទី3អង្េងនិតទិញឌូថាផាត់យក1 2 3ង៉ារឈីតែមាទីអញ្ញាធោអាភិមម៉ាតាចៃសកាអាភិមម៉ាជិមရှိធោទゥមីទីកាសំលិនធោទゥភិមីមិមិគូទឹកលုံးគូជုတ်ទីណៃធោទゥលេភិឯរូទីមកបាម 看我天窗内呢，独家送来呢。不要忘，你看我天窗内呢，独家送来呢。哎呦，你看我天窗天窗内，只孤老天台内位嘞，喏。哎呦，你看我慢慢刚刚东内不落嘞，慢慢刚刚东飘呀么，那这里也飞得落嘞。慢慢说东飘内呢，飞得落嘞。那看你这么人，你看个土庙，那正阿姆落的，你看。 ဖြစ်နေတတ်တယ်။ကျမတို့ရဲ့နှကမ်းကလူတွေကိုလွတ်မြောက်စေတဲ့နှကမ်းဖြစ်ဖို့လိုတယ်။အာမင်ကျမတို့ရဲ့နှကမ်းကလူတွေကိုချမ်းသာစေတဲ့နှကမ်းဖြစ်ဖို့လိုတယ်။လူတွေကိုခွန်အားနဲ့ပြည့်စေတဲ့နှကမ်းဖြစ်ဖို့လိုတယ်။လူတွေကိုလွတ်မြောက်စေတဲ့နှကမ်းဖြစ်ဖို့လိုတယ်။လူတွေကိုအားအင်နဲ့ပြည့်ပေးတဲ့နှကမ်းဖြစ်ဖို့ရန်တို့လိုတယ်။အဲ့တော့လှပတဲ့ဇာ गा များကိုနက်သလီဟာပြောထွက်နိုင်တယ် he uses beautiful words ပြောပါအောင် he uses beautiful words. La zaga ko pyaw de da la laba de zaga so blue zaga myo le chumaru du le la ya aw pira chumaru le a zaga myo pyaw bu song phae ya amen natalie bheid thae so ye chumaru la de zaga ri da pyaw do du phae ya chen chu de zaga myo ma pyaw ba na jin si me zaga myo ma pyaw ba ne amen laba de zaga ko pyaw အေ <OR> example, Arrow, follow, ာ်ဒီလပါရီစကားသွားပါလေနော်တရားရေလိုပဲဟဟလာချိုးပြီတော့နော်တွေးတလူတိုင်းလိုက်မြောက်ပြောပြီအဲ့လိုမျိုးပြောကျင်တာမဟုတ်ဘူးโอเคလပါရီစကားသွားဘလိုလေစံစာရေးအတိတ်ဘင်ကိုကျမတို့အတူတူကကြည့်မယ်ဆိုရင်တုတ်တန်ဂျန်ခန်းကြီး30တက်ငွေ26မှာသီလာနဲ့ပြေဆုံးနဲ့မင်းမရဲ့အကြောင်းမြင်ရတယ်တုတ်တန်38ကသီလာနဲ့ပြေဆုံးနဲ့မင်းမဟာဘလိုတဏ္ဌန်ရှိတလေဆိုရဲ့အကြောင်းရေးထားတယ်အဲ့ဒီခါမှာသူ့ရဲ့ နှုတ်ကလှပါးတဲ့စကားတွေကိုပြောရဲဆိုတာတွေ့ရတယ်။လှပါးတဲ့စကားဆိုတာဘလို့လဲကျမတို့ဒီကကြည့်ရအောင်။ပညာစကားကိုပြောတတ်၍မေတ္တာတရားအားဖြင့်နှုတ်မွတ်တတ်၏။ဒေတုတ်တန်း38အငယ်26မှာပညာစကားကိုပြောတတ်၍မေတ္တာတရားအားဖြင့်နှုတ်မွတ်တတ်။အလှပါးတဲ့စကားဆိုတာဟာပညာစကားဖြစ်တယ်။ပြောမှဘလို့စကားလဲ။ပညာစကားလှပါးတဲ့စကားဆိုတာဟာ ပညာနဲ့ပြည့်စုံနေစကားဖြစ်တယ်ပြောချင်တာကိုပြောတာမဟုတ်ပညာသားပါပါပြောတယ်အချက်လက်ကြကြပြောတယ်လူတွေနာလေအောင်ပြောပြတယ်နက်တလီကအဲ့လိုလူမျိုးဖြစ်တယ်သူစကားပြောလိုက်တဲ့အခါလူတွေရဲ့အထက်မှာ click ဆိုပြီးတော့အလင်းပွင့်သွားချက်ချက်နဲ့နားလေသွားတယ်ကျမတို့ဒီခါလေးကျရင်လူတွေပြောပြရင်လူတွေနာမလဲကျမတို့စကားပြောနေတဲ့နေရာမှာဘိတ်တိတ်လို့ရ아멘ဟာလေလုယာ အမေဖခင်သခင်စကားတန်ကြာပြီလူတွေလည်းပြင်မိကြားဖို့ရံအတွက်ပြန်ပြုတ်ပြတတ်ဖို့လေလူတွေလေဟာလေလုယာအဲ့တို့လူတွေအထဲထဲမှာရှင်လင်မှုကိုဖြစ်စီတယ်ပညာနဲ့ပါတဲ့စကားပြီးတော့လူတွေပြောတဲ့အခါမှာလူတွေဟာအထဲထဲမှာ stare up လုပ်ခြင်းခံကြနှိုးโซခြင်းခံကြရတယ်ငါတို့ဖခင်တို့လောက်ခြင်းလာတယ်ငါတို့မှန်ကန်တဲ့အလုပ်တွေကိုပဲလောက်ခြင်းလာဘာကြောင့်လဲဆိုတော့ပညာနဲ့တကွရှင်ပြရတဲ့အတွက်အဲ့ဒီပညာဟာဖခင်သခင်ဆီကနေလာတဲ့ပညာဖြစ်တယ် အဲ့ဒီပညာဖခင်ကဖွင့်ပြတဲ့ပညာဖြစ်တယ်။အဲ့ဒီကြောင့်သူတို့ကပြောတဲ့အခါမှာဖခင်ပြောခိုင်းတဲ့အရာကိုပြောတယ်။အဲ့ဒီအခါလူတွေရဲ့အထဲထဲမှာဖခင်တစ်ခင်ရဲ့စကားကိုခံစားပြီးတော့လူတွေဟာပြောင်းလဲကြတာဖြစ်တယ်။နောက်တစ်ခုကတော့မေတ္တာတရားအပြင်နှုတ်မှုတည်း။လှပတဲ့စကားဆိုတာအမြဲတမ်းမေတ္တာပါတဲ့စကားဖြစ်တယ်။စကားတစ်ခုဟာလူတရားကိုပြောင်းလဲစေတယ်ဆိုတာ information count လို့ဝယ်မှာဟုတ်။ လူတယောက်ရဲ့ဘဝမှာဆုံးဖြတ်ချက်တခုကိုချရတာဟာတရင်တခုကြားလို့ပဲဆုံးဖြတ်တာမဟုတ်ကျွန်မတို့ကေတင်ချင်းကြားတဲ့အခါမှာဒီအချားနားရဲ့အချားနေဝင်ကျွန်မတို့ဆုံးဖြတ်တာမဟုတ်ဘယ်မှာလာပြီးထိခိုက်လို့လဲဆိုကျွန်မတို့ရဲ့အီမိုရှင်မှာလာပြီးထိခိုက်လို့ဖြစ်တယ်အထဲမှာခံစားရလို့ယေရှုရဲ့မြစ်တာကိုအထဲမှာခံစားရလို့ဟုတ်လားယေရှုကယူနာတော်ဂျေဆုတော်အထဲမှာခံစားရလို့ဖြစ်တယ်အိုးဖခင်ငါ့ကိုအဲ့လို ठी ချလားအဲ့တော့ ကျမတို့ جماعه တို့မကန်စားရမှချင်ကျမတို့ရဲ့ information ကျမတို့တော့ဘာမှအပြောင်းလဲမဖြစ်စေ။ဒါကြောင့်ကျွန်မအမြဲတမ်းပြောတရားဟောတဲ့အခါမှာ information ပဲမပေးနဲ့။လူတွေရဲ့နှလုံးသားကိုတို့ထိနိုင်ရမယ်အဲ့စကားက။လူတွေရဲ့နှလုံးသားကိုမတို့ထိဘူးအုံနောက်ကိုပဲတို့ထိတယ်ဆိုတော့အဲ့စကားကဘာမှမထိရဘူး။လူတွေဒီနေ့ကြာဒီဘက်နားဝင်ပြီဒီဘက်နားပြန်ထွက်သွားတာပဲဖြစ်တယ်။တရားဟောချက်အရင်ရှိတယ်ဒါပေမဲ့ဘယ်သူမှမမှတ်မိဘူး။တရားဟောချက်အရင်ကောင်းတယ်ဒါပေမဲ့နောက်နေ့ပြန်မေးလိုက်မသိတော့ဘာကြောင့်မလို့လဲ information ပဲလာလို့ transformation မှာပါ information alone is not enough we need transformation အမေ church ဒီမှာ lore information မဟုတ် church မှာ lore transformation ဖြစ်တယ် transformation လာဖ so ို့ဆိုရင် information တခုပဲပေးလို့မရအောင် emotion ကိုတုတ်ထည်နိုင်ရမယ်ကျွန်တော်တို့ပြောတဲ့ message ရလူတွေနှလုံးသားကိုတုတ်ထည်နိုင်ရမယ်ဒါပေမဲ့လူတွေနှလုံးသားကိုဘေးအရာကပဲတုတ်ထည်နိုင်တယ်လေ emotion ကပဲ emotion ကိုလာပြီးတုတ်ထည်နိုင်တာဖြစ်တယ်မြစ်တာဆိုတော့မြစ်တာဟာပါလဲလူတွေခံစားလို့ရ စကားလူတွေခံစားလို့ရလားအထေးထဲမှာခံစားလို့မရ။အမေမေတ္တာဆိုတဲ့အရာပါလာတဲ့အခါမှာလူတွေအထေးထဲမှာခံစားရတယ်။အိုးသူပြောနေစကားငါမေတ္တာရှိလို့ပြောတာပဲ။ငါလုပ်မယ်။ဒီလိုမျိုးဖြစ်တယ်။နက်တလီတွေဟာစကားပြောတဲ့အခါမှာအထေးကမေတ္တာနဲ့သူတို့ဟာပြောတယ်။နှလုံးသားကိုကယိုဖိတ်ပြီးတော့ပြောတယ်။မစက်ကနေပဲပရပပပလပ်ဆိုပြောလိုက်တာမျိုးမဟုတ်။နှလုံးသားပါပြီးတော့ပြောတာဖြစ်တယ်။ပြောပါဦးကျွန်မနေတွေ့ခံပါဦးဒီနေ့ဆာပြီးနှလုံးသားနေ စကားပြောမယ်ဟာလ adjacent နှလုံးသားမပါဘဲနဲ့မပြောပါနဲ့နှလုံးသားမပါဘဲနဲ့ကျွန်တော်တရားဟောလို့မရအောင်နှလုံးသားမပါဘဲနဲ့လူတရားကိုဆုံးမလို့မရအောင်မေတ္တာမပါဘဲနဲ့ဆုံးမလို့မရအောင်ငါဘာလို့តិရယ်ဆိုတဲ့အရာ ਨੇ လူတွေစကားပြောလူတွေကမင်းတီရာငါစိတ်ဝင်စားအောင်မင်းတီတာလဲငါလည်းတီတာပဲငါမတီလို့ဒီအမှားကိုလုပ်နေရာမဟုတ်ဘူးငါအဖြစ်ကိုလုပ်နေရာငါမတီလို့လုပ်နေရာမဟုတ်ဘူးငါလည်းတီတယ်မလုပ်ချင်ဘူးဒါပေမဲ့လုပ်တယ်ဒါပေမဲ့ဘေးအရာကလွတ်မြောက်စီရတယ်မေတ္တာ 哦ငົ້າကိုချစ်တဲ့အတွက်ငົ້າကိုလွတ်မြောက်စေချင်တာပါလား။အိုးယေရှုငົ້າကိုတကယ်ချစ်တာပါလား။အဲ့ဒီအတိအယဘာဖြစ်စီလဲဆိုတော့လူလူတွေကိုလွတ်မြောက်စေတာဖြစ်တယ်။အာမင်သင်ရဲ့စကားခံစားချက်တွေကိုတို့ချိနိုင်ဖို့လုပ်တယ်။အာမင်လူတွေရဲ့နှလုံးသားကိုပြောင်းလဲနိုင်ဖို့ရန်တို့လုပ်တယ်။အဲ့ဒီတို့ကျွန်တော်ရဲ့မြစ်တာပါပြီးတော့စကားပြောဖို့လိုအပ်တယ်။မြစ်တာမပါဘဲနဲ့ပြောလို့ရစကားကတက္ကသိုလ်ခန်းကြီး73မှာပြောတယ်။ လင်ဝင်နေတူတယ်အတန်ကိုပဲပေးတတ်တယ်နားကြီးတာပဲအဖက်တင်တယ်ဘာမှမထူးခြားဘူးမြင့်တာပါတဲ့စကားကပဲလူတွေကိုပြောင်းလဲစေတာဖြစ်တယ်ဟာလေလုယာအဲ့ဒါဒီမှာဗာမေရတဲ့လေဆိုတော့နက်သလီအမျိုးဟာစကားပြောတဲ့အခါမှာသူတို့ကဘိတ်တိတ်ပါတယ်သူတို့ပြောတဲ့စကားတွေကလူတွေရဲ့နှလုံးသားကိုထိုးဖောက်ပြီးတော့ဝင်သွားနိုင်တယ်သူတို့ရဲ့စကားတွေမှာမြင့်တာပါတယ်အဲ့လိုပြောလို့သူတို့ကအ යන් စကားများတယ်လို့ဆိုလို့ရမှာမဟုတ်ဘူး စကားမြားလေလူလေးချင်းရှိမှာပဲโอเคဒါပေမဲ့သူတို့ဟာသူတို့ပြောတဲ့စကားဟာလူတွေကိုတုတ်ထိနိုင်အများကြီးမပြောရင်တောင်မှနည်းနည်းလေးပြောရင်တော့အဲ့နည်းနည်းလေးကလူတွေရဲ့အထဲထဲမှာပြောင်းလဲမှုကိုဖြစ်စေတယ်။သဘောပေါက်မလားဘယ်လိုဆိုအချုပ်လူရဲ့ပြောကျွန်တော်နက်တလီဘိတ်သိိတ်ချင်းတော့မရနိုင်ဘူးထင်တယ်ကျွန်တော်စကားပြောနေတယ် ကျမသိပါတယ်အချို့လူတွေကစကားသိမ့်မပြောနော်လူတိုင်းကနော်ကျမတို့လိုမဟုတ်ဘူးနော်တရား host ပို့ရင်အရင်ဝါဒနာပါတဲ့လူတွေမရှိဘူးအချို့ကလည်းအမကျွန်တော်ကအရင်စကားမပြောချင်ဘူးဒါပေမဲ့လေသင်ပြောတဲ့စကားနင်းလေးဝါပဲလေဗိတ်သိက်ရှိတဲ့စကားဖြစ်ဖို့လို့ရအာမင်ပြောတဲ့စကားနင်းလေးကဗျာလေလူတွေအတွက်အသက်ဖြစ်တဲ့စကားဖြစ်ဖို့လို့ရလူတွေကိုတိဆောက်ပေးနိုင်တဲ့စကားဖြစ်ဖို့လို့ရ ဒါကြာဒီမြတ်ကျမရရဲ့စကားတခုကလူတိုရကိုသူ့ကိုယ်သူတတ်တည်မဲ့အထက်ကနေလွံ့မြောက်သွားစေနိုင်တယ်။ဒါကြာလိမ့်မှာကျွန်မတို့ရဲ့စကားတခုကမျောလင်းချက်မဲ့နေတဲ့သူတို့အတွက်အနာကက်မျောလင်းချက်ကြီးတစ်ခုဖြစ်လာနိုင်တယ်။ကျွန်မတို့ရဲ့စကားပေါ်မှာဖခင်ကအလုံးလုံးနိုင်တာဖြစ်တယ်။အဲတော့တုတ်တန်5ငယ်လေးမှာတော့နောက်ထပ်လှပတဲ့စကားဆိုတော့ဘယ်လိုစကားမျိုးလဲဆိုတော့ပြောထားတယ်။ဖြင်းညင်းသောရှာဒီအသက်ဖြစ်၏။ကျန်းတန်သောရှာမူကစိတ်နာစေတည်း။အဲတော့လှပတဲ့စကားဆိုရာဒီဘယ်လိုစကားမျိုးလဲဆိုတော့ဖြင်းညင်းတဲ့စကားမျိုး นูญญะนั้นสกาမျိုးဖြစ်တယ်အဲ့ကျမတို့စကားပြောတဲ့အခါမှာနူญညို့ရန်အတွက်လို့တယ်နူญညတ်နဲ့လို့ပြောတဲ့အခါမှာဒီလိုမျိုးကျမလိုမျိုးအတန်ကြေကြေနဲ့ပြောလို့မရဘူးလို့ပြောခြင်းတာမဟုတ်ဘူးโอเคကျမရဲ့အတန်ကတရားဟောရခအရန်เจတယ်လေဒါပေမဲ့ရိုးရိုးစကားပြောရင်တော့ဒီလောက်မကြေပါဘူးเนาะတရားဟောရခမှာတော့နာထောင်တဲ့လူလေးအိတ်မပြောအောင်နည်းနည်းတော့ပြောပြရတာပေါ့ hallelujah ကျမနူญညတ်နဲ့ဆိုရတဲ့အခါမှာ ပြောတဲ့စကားကလူတွေကို crash ဖြစ်တဲ့စကားမျိုးမပြောပြောတဲ့လူတွေကိုနာကျင်ပြီးစိတ်နာသွားစေတဲ့စကားမျိုးမဟုတ်ကျမတို့ကအတန်ကြေပြိုင်မဲ့လေလူတွေကိုအားပေးတဲ့စကားပဲပြောတာပါအမေအတန်နဲ့ကျမတို့ဟာပြောတဲ့အခါမှာလူတွေရဲ့အသက်တာကိုတီဆောက်ပေးနိုင်ရမယ်စုံးမဖို့လူတွေဆိုရင်တော့ဟုတ်ပါတယ်တစ်ခါတည်းမှာချို့လူတွေကစုံးမဖို့ရန်တော့လူတွေစုံးမဖို့လူတွေဆိုရင်တော့မှကျမတို့ကြမ်းတမ်းစွာပြောဖို့ရန်တော့မဟုတ် စေစူရဲစကားတွေကျမတို့နော်မုန်တီးတဲ့စကားတွေလူတယောက်တတ်တာမှအသက်ရှင်ခြင်းစိတ်မရှိလောက်အောင်ပြောမြည်စကားမျိုးတွေကိုကျမတို့ရှောင်ဖို့လိုတယ်အချို့အဲ့ညံမှာတကယ်ဝါသနာပါတာ သူမြောင်းနာကျင်အောင်ပြောမယ့်ဟဲ့ဆိုရင်ဘေးကစကားရဘလို့ဘလို့ထွက်လာလည်းမသိဘူးเนาะဟိုးနန်โจဒီနန်ယောဂျားရဲကနေဟိုဂျတ်ဒီဂျာနီအကုန်ထွက်လာဟာလားဟိုးအမျိုးနဲ့ပတ်ပြီးဆေးတာနဲ့เนาะအောက်တီယောအပေါ်တီယောဘာတစ်ခုမှမလွတ်အောင်ဆေးတဲ့ဆေးနိုင်နေလူတွေရှိတယ်အဲ့ကျွန်တော်တို့လူမျိုးစကားမျိုးပြောလို့မရအောင်ဖြစ်တယ်ပြောပါဦးကျွန်မတို့သူပြောပါအောင်ငါနူးညံ့တဲ့စကားကိုပဲပြောမယ်အဲ့ကျွန်တော်တို့လာပါတဲ့စကားကိုပြောတဲ့ဘိတ်သိက်လူတွေ အဲ့လိုတွေကို save ဆိုရရရရှာမို့လို့လေအခုခင်ဗျာလူတွေက save တာဟာအပြိုလိုပဲခရယာနေနေလင်ပို့တင်ဆဲနေကြပဲเนาะ Facebook ကတို့တို့ save ဘုနေရပေးထားတဲ့နေရာမျိုးမှတ်နေလာမသိဘူးเนาะပတ်လေပြန် save နေကြတယ်တယောက်နေတယောက်အဲ့ဒါဟာလွန်ရှက်စရာကောင်းတဲ့ကိစ္စဖြစ်တယ် အဲ့ဒါဘလုံးနည်းနဲ့မှဖရာဒခင်ထံကနေလာတဲ့စကားမဖြစ်နိုင်။ကျမတို့ကစိုင်းရင်တပောက်သေးကနေခြိုးလေးရေးနဲ့ခားလေးရေးထွက်လို့မရအောင်မနေ့ဆိုရင်တော့ဖရာဒခင်ကိုကောင်းကြီးပေးညက်နေဆိုရင်တော့လူတွေကိုဆဲနေအဲ့ဒါကျမတို့ရဲ့အသက်တာမဖြစ်သင့်ဘူး။ဖရာဒခင်ကကျမတို့ကိုနူးညံ့တဲ့စကားကိုပဲပြောစေချင်တယ်။အာမင်။နူးညံ့တဲ့စကားပြောတဲ့အခါမှာဟေးနည်းလေးဟေးအဲ့လိုမျိုးပြောဖို့ပြောတာမဟုတ်ဘူး။ ဟုတ်ကဲ့ဒါကဘုရားရဲ့ခါမှာလူတွေကိုနာကျင်စေတဲ့ဇာတ်မျိုးမပြောဘူးရန်အတွက်ဖြစ်တယ်အာမင်လူတွေတီဆောက်ပေးတဲ့ဇာတ်မျိုးလူတွေကိုတတ်တာစေတဲ့ဇာတ်မျိုးလူတွေအမျက်ဒါနဲ့မှတကယ့်ဘုရားသခင်နဲ့တွေ့ရတဲ့တကယ့်သူဖြစ်လာတဲ့ဇာတ်မျိုးကိုပြောဖို့ရန်အတွက်ဖြစ်တယ်အာမင်ပြီးတော့နောက်တစ်ခုကကောင်းတဲ့ဇာတ်၊လှပတဲ့ဇာတ်ဆိုတော့ဘယ်လိုဇာတ်မျိုးလဲဆိုတော့သတင်းကောင်းဖြစ်တယ်အန်ဝန်စရာကောင်းတဲ့နတ်တိဟာ သူရ so so wow. ဲ့အဖေရာက er. ုတ်က oh ိုတနေ့မှာရောသက်အသက်ရှင်သေးတယ်ဆိုတဲ့အရာကိုပြန်ပြောတဲ့ညီကိုဖြစ်တာ။ဝါဟာလေလုယာ။သူဟာတင်းကောင်းကိုတည်လာတော့သူဖြစ်တာ။ဒီကေလဲတနေ့မှာဂါလိလဲပြည်ဆိုတဲ့ပြည်ဟာနတ်သလိနဲ့ဇာဘူးလုံရင်ခရိုင်ဖြစ်တယ်။သူတို့ရဲ့နော်သူတို့လူမျိုးတွေနေတဲ့ခရိုင်ဖြစ်တယ်။အဲ့ဒီဂါလိလဲပြည်ကနေပြောဧဝံဂေလိတရားကိုယေရှုခရစ်တော်ဘုရားဟာဟောတယ်။အဲ့ဒီမြို့ကနေမြေရှုကသူရဲ့တကယ်မစ်ရှင်ဟိတ်ကွာတာဖြစ်တယ်။ဂါလိလဲကယေရှုမစ်ရှင် အ धिक လှုပ်ဆောင်တဲ့နေရာနမိတ်လက္ခဏာအလုပ်ဆောင်နေရာဖြစ်လာတယ်။အဲ့ဒီမြို့မှာမယုံကြည်သူတွေဘာအမျိုးသားတွေအများကြီးနေထိုင်နေရေရှုကိုလူတွေသိလာပြီးတော့ပြောင်းလဲနေမြို့ဖြစ်လာတယ်။ဒါကြောင့်မို့လို့အဲ့ဒီမြို့ဟာသတင်းကောင်းထွက်တဲ့မြို့ဖြစ်တယ်။ဒါကြောင့်မို့ဟေရှာယကပြောတယ်နော်ဟေရှာယကကနီအာကိုးမှနော်ဇာဘူးလုံခေယနတ်လိခယန်ကနေပြီးဘုရားသခင်ရဲ့အလင်းဟာထွန်းလင်းနေယေရှုခရစ်တို့ဘုရားရဲ့သတင်းကောင်းဟာနတ်လိ နိုင်ငံက net natalie ရဲ့မြို့နေကနေပြီးတော့ထွက်ပေါ်လာတာဖြစ်တယ်။ကျမတို့ရဲ့အတ္တကလေတရင်ကောင်းနေထွက်ဖို့လိုတယ်။ကျမတို့ရဲ့အတ္တကနေပြီးကောင်းနာနေစီးထွက်နေဖို့လိုတယ်။ဘေးကနေလေကျမတို့နှုတ်ကနေကျမတို့ဗဇက်ကကောင်းနာနေစီးထွက်နေဖို့ရန်တော့လိုတယ်။အဲ့တော့ကျမတို့အင်္ဂလိပ်စကားကကောင်းသောစကားဖြစ်တယ် आमे और लो खोरे गुड न्यूज लो ले खोरे इवेंगे धीरेन्स गागू और जमा मत रे गशीजो ये शू का सुरै चाउ लाई प्योलो या नहीं धीरे हे रे गशी हेलो दियाले से मप्रिय बु हमरा चुनरो ဖြဲចំနေရ ले ဖွင့်လို့မရဘူးမြေမာပြည်မှာလဲနိုင်ငံ얘ရရဲ့ခြင်းနေမကောင်း바တဲ့ရင်ကောင်းပြ ོས་ เสียရရှိ ले యేషు ကတဲ့နေဆိုတဲ့တဲ့ရင်ကောင်းပြ ོས་ เสียရရှိသေးတယ် हालेलुया యేషు တို့တို့အသက်ပေးတယ် యేషు အသိခနဲ့ యేషు ထမြောက်တယ် యేషు ယုံကြည်တော့ဒူရိဟာ타ဝရသက်ကိုရမယ်ဆိုတဲ့တဲ့ရင်ကောင်းပြ ོས་ เสียရရှိနေသေးတာဖြစ်ပါတယ် အမေဂျမရေးတရင်းအောင်ဘပြောရ။ Nestle ရဲ့ဗိတ်တိတ်ချင်းရှိတဲ့သူတွေဟာတည်ငောင်းဖြစ်တဲ့အေဝင်ဂေလီတရားကိုဟောပြောနေတော်သူတွေဖြစ်တယ်။အဲ့ဒီပြင်ကျမတို့မှာကောင်းတဲ့အရာပြောเสียရှိ၊ကျမတို့မှာချီးမွမ်းစရာတွေအများကြီးရှိတယ်။ဖျားတဲ့ကေကျမတို့ဘောဘလောက်တိကောင်းမြတ်လေးဆိုတဲ့အရာတွေချီးမွမ်းဖို့လို့ လူရရအားမြေမင်းနဲ့စံမြေဓာရီပဲမှတ်ထားပြီးအဲ့ဒါတွေပဲပြောနေကြဝါဟိုလူဝဟိုလူလောလောဒီလူဝဒီလူလောလောဟောနိုင်ငံရေးကဘလို့ဖြစ်လို့ဟောစီးပွားရေးကဘလို့ဖြစ်လို့မသိရင်စီးပွားရေးပညာရှင်လိုလိုသူကိုယ်သူနိုင်ငံရေးပမောက်ခလိုလိုနော်လုံးဝ तू ပဲညီးတွားစရာအပြည့်နဲ့ဖြစ်နေအရင်တုန်းကရောစီးပွားရေးကနေအရင်ကြီးအစဉ်ပြေလုံလောအောင်မြင်ခဲ့တာမို့လို့လားမဟုတ်ပါဘူးကျမတို့လွန်ခဲ့တဲ့ หนิติมาลุงเร่หนิ่ตมาเลยซีบัวยี้หามาเลเซียมายังไม่ก้าวเกิบอ้ายโด้งอ่ะเลยซู้ดิอะคู่อ่ะนึกเน่ปูซู้ตั๊วเลยป้อเนาะตะเมแมยังก้าวเนี่ยอาจีนีเนี่ยหนีเกยอ่ะโหลล่ะบ่ฮู้ป่าวเอเร่แม่บารีอถุยอถุไม่ก้าวเปียวนี่เสียจังสิดีเลยยี้ดิอยากออพราอยันซีดิฮะจมมาเลเซียยောက်ตา16เนชีวิต16เนมาจมยောက်กระเร็งกันนี่ออพราซีดาอะคู่ทีเปตะคามาไม่ย่บบูเพิดเลยเอเร่บารีอถุยอถุไม่ก้าวเปียวนี่เสียโหลดีเลย မလေးရှားဆိုရဆိုတယ်လူမျိုးကြီးခွေးချတယ်အဲ့ဒါကျမတို့မမွေးခင်ခက်ခဲရပဲအဲ့ဒီတိုင်းပဲသူတို့ကအရင်တိုင်းမှာပဲပြီမြန်မာနိုင်ငံမှာဆိုရတဲ့ခြေနေတွေလဲဟာခုမှစပြီးဆိုရတာမဟုတ်ဘူးနှစ်90ရရှိနေပြီလေနှစ်ပေါင်းများစွာအုတ်ချုပ်ခဲ့ပြီးပြီအခုမှဆိုတာမဟုတ်ဘူးကျမတို့ကဆိုတဲ့အကြောင်းကိုပြောမယ်ဆိုရင်ကုံပါမဟုတ်ဘူးဆိုတာပြောချင်တာပါနော်ကျမတို့ကဆိုတဲ့နေရာတွေကတော့ရှိမှာပဲကျမတို့ပို့ပြီးတော့နော်ခေါင်းအောင်နေပေးလိုက်အောင် အခုကမ္ဘာမှာဆိုရင်ကွန်စင်းလုံးနေရာတက်နေအချို့ပြောရဲမြန်မာပြည်ကွန်စင်းလုံးတက်တာနိုင်ငံကြီးနဲ့ဆိုင်တယ်နိုင်ငံကြီးနဲ့မဆိုင်ကမ္ဘာအရေးဖြစ်တယ်အဲ့ဒါမြန်မာပြည်ကွန်စင်းလုံးတက်တာကမ္ဘာအရေး။ဒါကြောင့်လေဆိုလို့ရှိရင်စီတွေရှားပါမှုဖြစ်တော့တယ်။အခုဗြိတိန်နိုင်ငံမှာစီတွေရှားပါမှုဖြစ်လုံးလို့ဝယ်လို့မရတော့ကားတွေကတုံးလို့မရတော့စီမရှိတဲ့အတွက်စီဈေးတက်ရင်ကမ္ဘာလုံးကဈေးတက်မှာပဲ။ အကုံလုံးကစီနဲ့ချိတ်ဆက်နေတာဖြစ်တယ်။ကုန်သွယ်မှုတွေ trading လုပ်တဲ့အခါမှာစီဟာအရေးကြီးကံတာမပါ။အဲ့ဒါကကုန်စည်းတိုင်အကုံတက်မှာဖြစ်တယ်။အပြိုးရမဲဆိုရင်သိုးတဲ့အရာတွေကစောင့်ကြိုနေတယ်ဟဲ့လား။တမမဲကျမတို့အဲ့ဒါလေးပဲညီးတွောမယ့် time ပြုံးမဲဆိုကုံမလား။ကျမတို့ရဲ့အနေလုံးသားတွေညစ်ညူးဖို့ပဲရှိမှာပေါ့။အဲ့ဒီ theme ကောင်းတဲ့အရာတွေကျမတို့ပြောစရာအရှိုင်းရှိနေသေးတယ်။ အာမင်ကောင်းတဲ့အရာတွေကျွန်မတို့ရဲ့အသေးသေးမှပြောဖို့ရင်သူဆုံးဖြတ်ရအောင်မနမိုးလင်းတာနဲ့အဲ့ဒီဒင်းစိုးတွေကိုပဲဖတ်ပြီးတော့အဲ့ဒီအချောင်းမဲလူတကာကိုလိုက်မပြောပါနဲ့မနမိုးလင်းတာနဲ့ဟိုးနိုင်ငံဟိုးလိုဖြစ်သွား යි ဟိုးမှာကုံစင်းုံတက်သွားပြီဟိုးလူကဟိုးလိုလောက်နေတယ်เนาะကျွန်မတို့အဲ့ဒါတွေပဲလိုက်ပြောဖို့ပြောမယ့်အစားမနမိုးလင်းချင်းမှာဖះရောက်ကောင်းကြည့်ပေးပါဖះရောက်ယေရှုတေမာဖះရောက်မြတ်เจ้าကိုလူတွေကိုပြောပါအာမင် နော်ပြီနုံးမဝေးတယ်မြန်မာကအေးကိုသိချင်တယ်ဆိုလဲသဘောပဲနော်ကျမတို့ဖတ်လို့ရတယ်နော်သတင်းနေကြိပ်ပြီးတော့ကျမတို့ဆူတောင်းပေးလို့ရတယ်လေးလာလို့ရတယ်ဒါပေမဲ့မိုးလင်းလင်းချင်းတော့မလုပ်ပါနဲ့မိုးလင်းတာနဲ့သတင်းစိုးကြရင်တစ်နှလုံးသားမခံနိုင်ဘူးတစ်နှလုံးနှလုံးသားညစ်ညူးတော့တာဖြစ်တယ်ကျမတို့ကနော်ဒီအာဆရာတယောက်ကပြောတယ်လူတွေရဲ့စိုက်ကောလော်ဂျီကိုလေးလာတဲ့လူကဒီခစ်ကရတဲ့သတင်းအញ្ញမ်းများလုံးတယ်သတင်းအញ្ញမ်းစုံလုံးတယ်လူရဲ့နှလုံးသားကအဲ့ဒီသတင်းအားလုံးမခံနိုင်ဘူး လူ ये စိတ်ကတရင်အားလုံးရံကိုမခံနိုင်တရင်သိုးဖတ်တိုင်းဖတ်တိုင်းမှာဒီနှလုံးသားလာပြီးတော့ထိခိုက်တာဖြစ်တယ်ဒီနှလုံးอ่ะအဲကြောင့်တရင်သိုးကြားတဲ့ခါမှာချိုးတွေဟဲ့အတက်နဲ့ဆုံးသွားတယ်ကြားဘူးတယ်မလားအင်းเนาะအဲ့တကယ်ပုံမြင်မဟုတ်ဘူးတကယ်တရင်သိုးတွေပဲတစ်ချိန်လုံးလိုက်ရှာပြီးဖတ်မကြခင်နှလုံးရောဂါတွေเนาะရလာလိမ့်မယ်သလားအဲ့တော့တိုက်ပြီးတော့မရှာနဲ့เนาะဘာသူဘယ် တဲ့င်းတွေကိုနားထောင်တာဟာမမြောက်လူရဲ့နှလုံးသားနဲ့ရလာတဲ့သတင်းကမမြောက်ဖြစ်တယ်အရင်တော့သတင်းတပုတ်ရဖို့ဆိုတာကအရန်ကြားတယ် TV မှာပဲကြည့်လို့ရတယ်အဲ့ဒါလဲကိုနိုင်ငံရဲ့သတင်းမဲ့ကိုကြည့်လို့ရအခုတော့ Facebook တို့ you know Instagram တော့ဘာလို့လဲဆိုတော့ဒီကဘာလုံးကသတင်းဆိုတွေအလုံးကိုခဏအတွင်းမှာကြည့်လို့ရသွားတယ်သတင်းဆိုတွေအလုံးခဏအတွင်းမှာကြည့်ပြီလူတွေရဲ့နှလုံးသားမခံနိုင်တော့ စိတ်တည်ငြိမ်မှုရဲ့ anxiety တွေပေါ်လာတယ်စိတ်တွေနော်ပူပန်မှုတွေစိုးရိမ်မှုတွေကြောက်ရွံ့မှုတွေပေါ်လာတာဖြစ်တယ်အဲ့ဒါကျွန်တော်တို့များများချီးမွမ်းတဲ့ဇကာကိုပြောရမယ်ကျွန်မယေရှုတင်တဲ့ဇကာကိုများများပြောဖို့လိုတယ်အာမင်အဲ့ဒါယေရှုတင်တဲ့ဇကာဟာဘုရားသခင်ကိုနာမတက်ကျွန်တော်တို့ယေရှုတင်မှုလို့ရတယ် ဘလုတ်ပဲ جما ရွချင်းဤဆိုဆိုဖယားကံအဲ့ဒီမှာတင်းမစားပေးအောင်ပဲဖယားဖြစ်တယ်ဟာလေလုယဘာလို့မျောလင်းကြမဲတဲ့လူလိုမျိုး جما ရွရည်သွာมาလဲ جما ရွတို့တော်ခြေဆုတော်ခြေမွှန်းစရာရှိနေသေးတယ်နောက်ပြီးတော့ جما ရွလူလူချင်းလင်းခြေဆုတင်တတ် جما ပြောမယ်နော်အချို့လူတွေခြေဆုမတင်တတ်ဘလုတ်ပဲလူတယောက်ကခြေဆုပြုပေးရင်လေ Thank you ပြောဖို့ဝင်လေးတဲ့လူတွေရှိဖို့မလင်းလင်းမေးမယ်တင်လူတယောက်ခြေဆုပြုပေးတယ်ခြေဆုမတင်တတ်ဘူးဆိုနောက်တစ်ခါလုတ်ပေးခြင်းဆိုင်ရှိသေးလား မရှိတော့အာပုံမဝင်လဲမယ်ပြောတာဖြစ်တယ်โอเคဟုတ်တယ်နော်မရှိတော့ဒီနေ့အချွတ်တော်လူတွေအဲ့တော့နားမလဲဒီရဲ့လူတွေကနားလဲပါစေအာမဲနားလဲလိုက်မယ်လို့လဲယုံကြည်တယ်နားလဲဖို့ရတယ်ဘုရားသခင်မာသာပါစေအချင်းချင်းလေးဂျေစုတင်တယ်မနက်ကလေးကအဲ့လိုလူမျိုးဖြစ်တယ်လူတွေကိုသူ့ကိုဂျေစုပြုတယ်အရာအပေါ်မှာအကျွေးမထောင် ချက်ချင်းပြန်ပြီးတော့ဂျေစုတင်တယ်လို့ပြောတတ်တယ်လူမျိုးဖြစ်တယ်အဲဒီဇကာကြောင့်လူကပြန်ပြီးထလှုပ်ပေးခြင်းတယ်ဒီကြောင့်လို့ဒီဂျေစုတင်တဲ့တွေဆိုရင်ထပ်ပြီးတော့ဂျေစုပြုတ်ခြင်းကိုခံစားရလိမ့်မယ်ဖယားတကင်းကိုဂျေစုတင်တဲ့တွေဆိုရင်ဖယားရဲ့ထပ်ပြီးတော့ဂျေစုပြုတ်ခြင်းကိုခံစားရမှာဖယားနေတိုင်းမှာဂျေစုပြုတ်တယ်တခါမှ thank you မပြောဘူးထပ်လာမှာမဟုတ်တော့ဘာကြောင့်မလုပ်လဲဆိုတော့ဂျေစုတိတဲ့တွေလူတွေရပြီဂျေစုခံစားရမှာဖြစ်တယ် အဲ então, um ့ဒါကျွန်မပြောတာမဟုတ်ဘူးနှုတ်ကပတ်တော်ကပြောတာဣသရိလလူတွေဟာဘာကြောင့်မလို့ခါနေပြဝင်ခွင့်မရလဲတိုးတွေမှာ2 40လဲပြီးအဲ့ဒီမျိုးကဘာကြောင့်တေသွားလဲဒီလားဂျေဇူးမတည်တတ်လို့အခြားကြောင့်မဟုတ်ဘူးဂျေဇူးမတည်တတ်တဲ့အတွက်ကြောင့်အဲ့ဒါဟာအပြစ်ဖြစ်တယ်ဂျေဇူးတည်တတ်မပြောမှာငါနှလုံးသားဟာဂျေဇူးတည်တတ်တဲ့နှလုံးသားဖြစ်တယ်ဖယောက်ဂျေဇူးတည်တတ်တဲ့နှလုံးသားဖြစ်တယ်ဂျေဇူးပြည့်တဲ့လူတွေကိုလေဂျေဇူးတည်တတ်တဲ့နှလုံးသားဖြစ်တယ်အာမင် အာဂျူမိုရီအနာမလူရီယာနေရတာခွန်အားဖြစ်ရလူတွေကျမတို့ယေရှုပြုတ်ပေးတဲ့အခါမှာသူတို့ရဲ့အထင်မှဝမ်းမြောက်ချင်ခံစားရမယ်ဟာလေလုယာအဲ့ဒီခါမှာသင်ပုံပြီးတော့သင်ရဲ့အတဒတာဟာဖရာယရဲ့နှုတ်ခမ်းဖြစ်လာမယ်ဖရာယကသင်ရဲ့နှုတ်ကိုအသွုံပြူလို့ရလာမယ်အချို့ရဲ့နှုတ်ကအရင်ပိတ်ထားတဲ့အခါမှာဖရာယသုံးလို့မရဘူးယေရှုတင်စကားဆိုလို့မပြောတတ်ဘူးကောင်းကြီးပေးစကားဆိုလို့မပြောတတ်လူတယောက်ကိုဖရာယကကောင်းကြီးပေးပါစေလို့ပြောတော့ဗာအသာပေးပါသွားလို့ ပဲပဲပါသွားလားမပါပါဘူးဘာဖြစ်လို့ကျမတို့မပြောချင်တာလဲဒီနေ့ဒီတွေ့ဘုရားကံကြီးပေးပါစေဂျေစုတနေတော့ဘုရားကံကြီးပေးပါစေဘယ်လို့ဒီအရာကောင်းတဲ့အရာလဲသူတက်တော်တဲ့ဟာကောင်းကြီးစေလွတ်နေတာဖြစ်တယ်ဟာလေလုယာဘုရားရဲ့နှုတ်ပြတ်တည်းဆိုရင်ကျမတို့ပြောတင်တာကိုပြောရမယ်ပြောပါငါနှုတ်ကိုဖွင့်ဖို့ဆုံးဖြတ်တယ်ဟာလေလုယာအာမင်အကျမတို့ဒီလောက်ပတဲ့ဇာတ်ကြီးကျမတို့ရဲ့နှုတ်သေးကနေထွက်ဖို့လို့ ဖယတ်ကနေ့ဒီနေ့မတင်ကိုဘိတ်တဲ့ပေးချက်အဲ့ဘိတ်တဲ့ကသင်တို့ထဲကနေဖရားပြောခြင်းလာပြီးစီးထွက်တဲ့ဘိတ်တဲ့ဖြစ်တယ်။ဟာလေလုယားဟာလေလုယားသင်တို့ထဲကနေဖရားပြောခြင်းလာပြီးစီးထွက်ဖို့ရန်တွေ့လိုအပ်တယ်။သင်တို့ဟာတကူပါတဲ့လက်နက်တစ်ခုသင်တို့ဟာယဉ်သူတွေကိုဖေရှားနိုင်တဲ့ယဉ်သူတွေကိုဖြည့်ဆင်းနိုင်တဲ့လက်နက်တစ်ခုဖြစ်တယ်။ဟမကအနေနဲ့လပားတဲ့စကားဆိုဘာလဲဆိုရင်တန်ရှင်းသောဝိညာဉ်တော်ဘိတ်တဲ့ပေးတဲ့စကားတွေဖြစ်တယ်။ ကောင်းတဲ့ဇကာကိုပြောတဲ့ခါမှာချို့တွေကပြောတယ်ဟာဇေမန်လေကောင်းတဲ့ဇကာပြောတိုင်းဒါဖြစ်လာမေဆိုရယ်ဒါမျိုးမရှိသီးလားအဲ့ဒီဇကာဟာဝိညာဉ်တော်ရဲ့ဘိသိက်ခြင်းပလာပြီဆိုရင်သင်ပြောတဲ့ဇကာတွေဟာအကျိုးမရှိပဲနဲ့ပြန်မလာတော့သင်ပြောလိုက်တဲ့ဇကာတွေကဖြစ်လာတယ်အနံ့ရုပ်ကညိမ့်မှုတွေသင်ပြောလိုက်တဲ့ခါဖြစ်လာတယ်လူတွေလွတ်မြောက်ဖို့ရအောင်ပြောလိုက်တဲ့ခါလူတွေကလွတ်မြောက်ခြင်းခံစားတယ်သင်ရှင်ရဲ့ဝိညာဉ်တော်ရဲ့ဘိသိက်တဲ့ဇကာတွေပြောဖို့လိုတယ် သမနဝိထုခန်းကြီး6ခန်း80မှာတတိပံကိုမြင်ရတယ်တတိပံဟာနှကမ်းမှာဖယားဘိတ်သိက်ပေးထားတဲ့လူဖြစ်တယ်ဒီမနဲ့တို့ကြည့်အောင်သမနဝိထုခန်းကြီး6ခန်း80တတိပံသည်ခြေဆူးတော်နှင့်လကောင်တကူတော်နှင့်လကောင်ပြည့်စုံသည်ဖြင့်ကြီးစွာသောနမိတ်လက္ခဏာအံပွေသောအမှုတို့ကိုလူများရှေ့မှာပြုလေဤထိုအခါ living around them အပေါင်းတဲ့ဝင်းတော်ဒူမာဆရွေကိုရနေပြည်တာအာလေးစနစ်ပြည်တာကိလိကိပြည်တာအရှိပြည်တာအချို့တို့ထရွေတတိပန်နဲ့ညင်းခုံချင်းကိုပြုစင်ရွယ်သူဟောပြော၍သုံးဆွဲသောပညာနှင့်ဝိညာဉ်တော်ကိုမကမစီးနိုင်ကြဟာလေလုယာတတိပန်ကဂျေဆူတော်နဲ့ဂျွေဝါတယ်ပြောအောင်တွေ့စကားဗါနဲ့ဂျွေဝါလဲဂျေဆူတော်နဲ့ဂျွေဝါတယ်အာမင်ကျမတို့စကားပြောတဲ့အခါမေတ္တာပါဖို့လိုတယ် ကျေးဇူးရုံးနေကြွားဖို့လိုတယ်တကူနဲ့၎င်းကျေးဇူးတော်နမိတ်လက္ခဏာ၎င်းတရားပြင်းပြောမယ်ဆိုရင်ဝိညာဉ်တော်နဲ့ပြေဆောင်တဲ့သူဖြစ်တယ်အဲ့ဒီအတွက်ကြောင့်သူဟိုးပြောတဲ့အခါမှာသုံးဆွဲသောပညာနဲ့အဲဒါကြောင့်စကားပြောတဲ့အခါပါလို့လေပညာလိုတယ်ပြီးတော့ဝိညာဉ်တော်လိုတယ်ဝိညာဉ်တော်ကိုလေဝိညာဉ်တော်နဲ့ပါတဲ့စကားပြောတဲ့အခါသူနဲ့ငင်းခုန်တဲ့လူတွေ debate လုပ်တဲ့လူတွေဟာမခံနိုင်ဘဘသူမှမခံတာအကုန်လုံးဟာအထဲလေးမှာ steer up lou chin khan ya athay de ma no so chin khan ya le achu le dora thwat ja achu lu ri ye nalon kwe pyet ma tat phit de lo pyaw de chan sa nalon kwe at ma tat phit de wunyin no beth dai paray saka lu ri athay de go da ta chang lo be wun twa da phit de tru ye apit de nawn na ya sia shi ye ya de nawn da ya de tru ri atat de ma phaya ye mit ta ro go khan sa de phaya thakin ye chi myet chin go khan sa ya de wunyin no beth dai la de aka ma မတူတော့ဝิญญနှဘိတ်သိပ်ပါတဲ့စကားတွေကျွန်တော်ပြောဘူးလို့ដែរပြောပါဦးကျွန်တော်နှုတ်ပေါ်မှာလက်တင်အောင်အမေအရင်လဲမဖိထားမှလည်းပြောလို့မရမှာစိုးလို့ okay ကျမနဲ့ဒီဝင်ခံရအောင်ကျွန်တော်ရဲ့နှုတ်ဟာဘိတ်သိပ်ရှိတဲ့နှုတ်ဖြစ်တယ်ဝิญญနှဘိတ်သိပ်ဘိတ်တဲ့နှုတ်ဖြစ်တယ်အဲ့ဒါခင်ဗျားကင်ချစီကျွန်ရေတတိပံငဘိတ်သိပ်တယ်လို့ပဲတင်ငဘိတ်သိပ်ပြီးချင်တယ်တတိပံရဲ့နှုတ်ကဘိတ်သိပ်ရှိတဲ့ခါတူပြောရဲခါမှာလူတွေမခံနိုင်ဘူး ဝိညာဏနဲ့ပြေးသွားတဲ့နှကမ်းဖြစ်လာဖို့အတွက်ဘလိုလုပ်ရမလဲ။အဲ့မှတ်တည့်နေနဲ့ကျမတို့အခြားသောဘာသာစကားတွေမြေမြဆူတောင်းမှုလို့ရတယ်။ဝိညာဏနဲ့ပြေးသွားတဲ့နှကမ်းဖြစ်ခြင်းနေဆိုရင်တင်းရဲ့နှကမ်းကိုဝိညာဏကိုထိ ंछ ုတ်ခွင့်ပေးရမယ်။ Share karabari anda lawa shanda rawa khara ba yanda ။တဲ့အဲ့မျိုးဆူတောင်းတဲ့အခါမှာတင်း know how ဝိညာဏတော့တင်းကိုထိ ंछ ုတ်လာပြီးတော့ဝိညာဏဖျားလို့လို့အ통ပြုဖို့ရန်အတွက်ဖြစ်လာ အမစ်တေးရဲ့အခြေကနေပြတော့ဝိညာဉ်တို့ဟာ season လို့ရလာတယ်။ပေတုကတောင်မလို့တမန်တော်ဝိတုခန်းကြီးနှစ်မှာသူတရားဟောတဲ့ကလူ3000တ냐နေပြောင်းလဲတယ်။လူ3000တ냐နေပြောင်းလဲပြီဆိုလွေတာမဟုတ်ဘူး။ဘာမှလည်း season မရှိဘူး။အစိုးရလည်းမရှိဘူး။ပွဲလည်းမလုပ်ဘူး၊ flyer လည်းမဖိတ်ဘူး။ဘာတစ်ခုမှမရှိ။သူတရားတွေထားပြီးတရားဟောတာပေတုခမညာတရားဟောချက်တော့ပြင်ချိန်မရလိုက်ဘူး။တနာစီယာသူကမှတစ်ခါတည်းထားဟောရတာဖြစ်တယ်။ တမမဲအဲ့လိ <the> ုမျ person, ိုးတော့တခါတယ်လက်တန်းခိုးတာတော့မှလူ3000ပြောင်းလိုက်တာဘာကြောင့်လဲသိလားအရှင်းမှာချာသွဘာသာစကားနဲ့အကြီးကျယ်စူတောင်းထားလို့ဖြစ်တယ်တမမဲတို့ဝိတ္ထုမှာတန်ရှင်တို့ဝိညာဉ်တို့လေပြင်းမုန်တိုင်းကဲဆိုစဉ်တဲ့လေအဲ့ဒီခါမှ तू ကစပြီးတော့ချာသွဘာသာစကားပြောတယ်သူတို့ရဲ့ဘုံမဆက်မီချာသွဘာသာစကားစကားပြောတာနဲ့သူရဲ့နှုတ်ဟာဝိညာဉ်တကူနဲ့ပြေးဝလာသူရဲ့နှုတ်ဟာဝိညာဉ်တကူနဲ့ပြေးဝလာတဲ့ခါ तू ပြောတဲ့စကားတွေကလူတွေရဲ့နှလုံးသားကိုအက်မတက်ဖြစ်တယ် လူတွေဟပြောရေကျွန်တော်ကယ်တင်ခြင်းရဖို့မပါလို့ရမလဲသူပြောတာမဟုတ်ဘူးเนาะလူတွေကတောင်းဆိုရတာလူတွေကပြောင်းလဲခြင်းလာတာလူတွေကဖျားဘက်ကိုလာခြင်းအဲ့ဒါနတ်သလီဘိသိက်မျိုးဖြစ်တယ်လူတွေတတ်တာကိုနှိုးဆွခြင်းခံဖျားသခင်ဟာအဲ့ဒီဘိသိက်မျိုးကိုကျွန်တော်တို့ကိုပေးခြင်းနဲ့အာမင်ဒါပေမဲ့ကျွန်တော်တို့နှုတ်ကိုဝိညာဉ်တော်ကိုထိ ंच ုပ်ခွင့်ပေးရမှာပြီဘုညာဉ်တော်ရဲ့ပြေးွားရနှုတ်ဖြစ်ဖို့တော့မလိုလဲဆိုတော့ nilen pire silence ya ga silence shitte de ange de se ma they in nok go che che phwin lo what birds <laughs> were dreaming a jmaro nok go phwin yin phaya ga phie be m byaw ma nok go phwin yin phaya ga phie me ero jmaro ga phaya witnyan no bait dai lo ya dai du phit pho yin do ba sat go lo phwin mo lo အချူကဘွညနောပိတ်တဲ့ပါးပြီးပါဇက်ကကော်နေကတ်ထားတယ်လို့ပဲဘာမှမပြောဟလာဟလိုဂျီရောလေကော်နေကတ်ထားတယ်လို့လည်းမနေနဲ့လေနနေပါပါလို့လည်းဖွင့်ပါဦးဟလာလူတွေနဲ့စကားလေးပါလေးလည်းပြောပါဦးပြောရကမတက်အပ်ဖြစ်လူတွေကောင်းကြည့်ရမှာပေါ့ဖះကောင်းကြည့်ပေးပါစေပဲဖြစ်ဖြစ်နော်ဖះကင်းနေအောင်ချစ်တယ်နော်ပဲဖြစ်ဖြစ်အရင်ဆုံးတော့နနေလေးတို့ပြောဖို့လူဒါမှမဟုတ်ဘဇက်ကိုဝွားဝဖွင့်တယ်ခြေခြေဖွင့်တယ်ဆိုရင်နော် ဖယားကအများကြီးထဲ့ပေးမယ်။အရေးကြီးတာကကျမတို့ဘဇက်ကိုဖြွင့်ဖို့လို့ရတယ်။နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့ဘဇက်ကိုဖြွင့်ဖို့ရန်အတွက်လို့ရတယ်။နှနှခန်းကိုဖယားနဲ့စိုင်းနာတွေအတွက်ဖြွင့်ရမယ်။ဖယားနဲ့စိုင်းနာတွေအတွက်ဖြွင့်အေဝံဂေလိတောဖြွင့်ရမယ်။ Prison worship subject ဖြွင့်ရမယ်။အာပြိဇာကားတွေပြောဖို့ဖြွင့်ရမယ်။နှုတ်ကပတ်တော်ဝိငါဖို့ဖြွင့်ရမယ်။တတ်တဲ့ခံဖို့ရန်အတွက်ဖြွင့်ရမယ်။ Hallelujah. ဒဲလိုဖွင့်လို့သင့်နှုတ်ကဘာဖြစ်လာမလဲ။ဘေးတိုက်တက်လာလိမ့်မယ်။သင်နှုတ်ကဝိညာဉ်တော်နေရာယူလို့ရတဲ့နေရာဖြစ်လာမယ်။ကျွန်တော်တို့ကဝိညာဉ်တော်ကိုနေရာယူစေခြင်းနဲ့ဒါပေမဲ့ဗဇက်သေးမှာအတင်းဖြစ်နေပဲထိတ်ထားတာ။ဝိညာဉ်တော်ဘလို့နေရာယူလို့ရမှာ။မတန့်ရှင်းတဲ့နေရာဝိညာဉ်တော်မလာဘူးဖြစ်တယ်။မတန့်ရှင်းတဲ့နှုတ်ကဝိညာဉ်တော်မဘိတ်တိုက်ဘူး။ ဒီမောရရနှုတ်ကအတင်းပြောတာတွေအပြင်းပြောတာတွေသူများမကောင်းပြောတာတွေဒါတွေနဲ့ပဲပြည့်နေတယ်ဆိုရင်တော့ဘုရားပေးသိလို့ရမှာမဟုတ်ဘူးဖြစ်တယ်အဲ့တော့နှုတ်ကိုကြည်ကြယ်ဖွင့်ပါ हालेलुया ဘုရားသခင်ကဝါစွာကြွေးမယ်လို့ပြောတဲ့အခါသင်ပိုက်ပြည့်မယ်လို့ပြောကြတာမဟုတ်ဘူးနော်ဘုရားသခင်သင်ရဲ့စက်ကိုဖွင့်ငါနေ့ကိုထမင်းခွန်ကြွေးမယ်အဲ့ဒါပြောကြတာမဟုတ်ဘူးဘုရားခင်ပြောကြတာသူ့ရဲ့ဝိညာဉ်တော်နဲ့သင်ကိုဝါပြောစီမယ် Hallelujah. ပြန်နုတ်ချစ်ချစ်ဖွင့်လူတွေဟာဝါပြောခြင်းခံစားရလိမ့်မယ်။လူတွေရဲ့တက်တာတွေကိုဖျားအလုံးလုံးလာမယ်။ကျမဒီစင်မောကိုမတက်ခင်တုန်းကကျမရဲ့တရားဟောချက်ကအဲ့လောက်ထိမကောင်းပါဘူး။ဒါပေမဲ့ကျမစင်မောတက်လာပြီးကျမပါဇက်ကိုဖွင့်တဲ့အခါမှာဝိညာဉ်တော်ကကျမကိုကြွေးရတာဖြစ်တယ်။ကျမရဲ့ဓေကနေပြင်ပြီးတော့သခိုးဖြစ်ဖို့ဖြစ်လာတယ်။လူတွေအများကြီးပြောင်းလဲကြတယ်။ကျမတို့သူ့လူတွေလမ်းမှာတွေ့ပြီးတက်သေးခိုင်းကျမအရန်အော်တယ်ငါဟောခဲ့တဲ့နေရာအဲ့လောက်ကိုကောင်းရတာ။ จมเปลี่ยนลงอ่ะแล้วไม่กล้ามุะดะเม๊ะบ่เปิ้ลให้ฮู้ได้คําว่าวิญญาณของกระผิดไปดาผิดတယ်ถ้าจมรู้จมอแงแรงปิ้วเรติมันล้มไม่จินพญาเลุชามามะโหกูบ่กล้าอาสาไม่ปิ้วมจินพญาเอาๆล่ะโพจมรู้ว่าถ่ายสร้างในคาลแจงกูก็ปี้ส่งมาประเส็จกะผ่นเฉิ่มปี้ส่งในเฉยสงรไม่เอาตินี่จมอ่ะเบรอมาปี้ส่งมามะโหพญาเยเจซูรอเนี่ยตะโกนรอไม่ไปปี้ส่งโพสอไม่ผิดนายอปี้ส่งในที่ถ่ายสร้างโพมะโหจมรอ

ဝိညာဉ်အ noe ပွင့်ပြခြင်းကိုကျွန်တော်လို့အပ်တယ်တတိပံကတရားဟောတဲ့အခါမှာသူဟောတဲ့တရားကိုကျွန်မသေချာပြန်ဖတ်ကြည့်တဲ့အခါမှာအာဗြဟံကနေပြီးတော့နော်အာဗြဟံအိဇက်ယာကုပ်မောရှေအဲနော်ပြီးဒဝေးရှောလမုန်စသဖြင့်ဟောကဘာဦးကနေတောက်လျှောက်ပြောလာတာဖြစ်တယ်သူရဲ့တရားဟောချက်ကပြောမေးဆိုလို့ရှင်ဒါ history ပဲ history ပဲတမိုင်းပဲပြန်တမိုင်းလာပြောရင် ไอ้ไง่တယ်เนาะลูกတွေอ่ะหุล่ะเมนงมเมนอ่ะบลูลุ๊กแค่อ่ะပြောไงลูกบ่ปฏิจนแล้วไอ้จนแล้วเนาะตําไมล่ะပြောให้ลูกเนี่ยไม่ใจทําไมตะดิเพ็งงา तू ပြောได้คํามาตําไมပြောดิลูกပြောด่ามาหุ้ตัวแเมสเสจมาอดิเวป่าเลยพยายามเป้จนในตะเริญสกาป่าเลยจิมารู้ပြောได้เมสเสจหาก้องด่าไปไม่ลงหรอกผู้พยายามเป้จนในตะเริญสกาป่าผู้เลย ပြောမအောင်ကောင်းတာပဲပြောလို့မရဘုရားပြောခြင်းနဲ့အရာပြောဖို့လိုတယ်အာမင်ထះပြောခြင်းနဲ့အရာဖြစ်တယ်ဆိုရင်အဲ့ဒါဟာလူတွေအတ္တတာထဲမှာပြောင်းလဲဖို့ရံအတွက်ဖြစ်လာတယ်အဲ့တော့တတိဖန်က तू ပြောတဲ့ခါမှာတော့တမန်ရေနေ तू ပြောတဲ့တစ်ခုပြီးတစ်ခုဒါပေမဲ့အဲ့ဒီနောက်မှာဘာပါလဲဆိုတော့တန်ရှင်သောဝိညာဉ်တော်ပြောခြင်းနဲ့မက်ဆေ့ချ်ပါတယ်ဝိညာဉ်တော်ပြောခြင်းနဲ့မက်ဆေ့ချ်ကို तू ဟာအဲ့ဒီကဘာဟုတ်နေ तू တိတ်ဆောင်းလာတိတ်ဆောင်းလာနောက်ဆုံးမှာ तू ပြောတဲ့ခါမှာဘုရားသခင်က ငါတို့ကိုတောင်းဆိုတာဗိမ့်မန်တော့မဟုတ်ဘူးဖခါတောင်းဆိုတာငါတို့ရဲ့နှလုံးသားဖြစ်တယ်ဖခါသင်တောင်းဆိုတဲ့ရှောလမုန်ရဲ့ဗိမ့်မန်ပြန်စောက်ဖို့ရန်တော့ပြောနေတာမဟုတ်ဘူးဖခါတရားငါတို့ရဲ့နှလုံးသားဗိမ့်မန်တော့ဖြစ်လာချင်တာဖြစ်တယ်ဆိုပြီးတော့တတိပံကတကယ်တော့အရင်ဖွံ့ပြချက်ကြီးရလေတကယ်ထူးစံနေဖွံ့ပြချက်ကြီးဖြစ်တယ်အရှိရဲ့ဘယ်သူမှမဖွံ့ပြနိုင်ဒါပေမဲ့သူဘယ်လိုပြလို့အားဟောပြောနိုင်တာလဲဘေးကနေလာတယ် YouTube ကတရားဟောဆရာဆင်မကြည်လိုက်ပြီးတော့လာတာလား 毛不？但是呢，五年呢也判别出不来的。但是呢，五年呢都判别了，而五年呢也判别出我今马罗老矮的。但是呢，五年呢也判别出看伢的看嘛，今马罗好漂亮呀，露的都露苗婆样着皮了。而且么，多好漂亮呀，露的没看没眼人家不如东南边的。他们那不如看见看，安个伢子立马就露漂亮，偷着个个加了，那龙拐边没得皮的。 the two per night and toa chake king ကိုပြကြလေဘယ်တော့တိအောင်သူရဲ့ emotion ကို toa ठी ခိုင်လဲဆိုလို့ရှင်နှလုံးนองกวยเป็ดไม่ตะဖြစ်เลยနှလုံးกวยเป็ดไม่ตะဖြစ်เลยဆိုระกาค้นจ้องနှလုံးกวยเป็ดไม่ตะဖြစ်เลยဆိုအန်อ้อเสีย दै กောင်းလဲအမဲစကားဖျားရဲ့စကားဖြစ်နေတန်ရှင်တော့ဝိညာဉ်တော်ရေဖွင့်ပြချက်จอกဖြစ်လာတယ်အာမင်အဲ့တော့ဝိညာဉ်တော်ကိုဥဆောင်ဖွင့်ပေးဖို့လိုတယ်ကျွန်တော်တို့စကားပြောတဲ့ခါကိုပြောကျင်တာပဲမပြောနဲ့အချို့တွေရဲ့စကားပြောဟာ तू ပြောကျင်တာကြီးပဲ ไอ้เหมอวิญญาณโนบดราปยอกวินตะคูมาမပေးဝิญญาณ नो ဆိုတာလည်းမပေါအာပိဇနေလူတယောက် ਨੇ တင်စကားပြောပြီဆိုရင်ဖျားရဲ့အဆောင်နားထောင်ပါကိုတို့ဒီ conversation ကိုဒီစကားပြောနေတဲ့အရာဘေး direction ကိုကိုတို့ကိုတို့သွားခြင်းလေကိုတို့ဒီ atmosphere မှာကိုတို့ဘာလုံးနေလေ جماعه အမြဲတမ်းมา جماعه sensitive พญาติงบาลงนี่แหละดีสกาไว้มาพญาติงบาลงนี่พญาป่าล่ะพญาไม่ป่าอะเต็มไม่ป ió นี่สุจุมาัจัจินถั่วทวยไอ้เนี่ยมาซ่บมาทายโอเคบาลงเลยสอพญาไม่ป่าในสกาไว้มาถ่ายมีบาลงมาอ้าตามมองเห็นดีสกาไว้มาดีลูกอ้าเงียนเนี่ยล่ะกูก็บาลงฉินแล้วกูก็ตัวบาสกาเปียวฉินแล้วพญาอ๋อจุมาร้าส้วมโมลู hay karma အမြဲအအောင်အောဆရာကောင်းတယ်ဖခင်ကျမအချို့စကားလုံးညီကျမပြောဖို့ရံအတွက်နှိုးစော်ရအထဲတဲမှာအတန်ကြီးနဲ့တော့လာတာမဟုတ်ဇာရာရရလာပြောလိုက်အဲ့လိုမျိုးတော့မလာအောင်ဒါပေမဲ့နှလုံးသားထဲမှာဖခင်နှိုးစော်ရစကားချို့ရှင်ရေကျမတော့ပြောလိုက်တယ်တခါလီမှာချိုးရတာအတိတ်ပဲမရှိတယ်လို့သူအတွက်ကျမကျမအနေနဲ့ခံစားပေမဲ့ကျမပြောလိုက်တဲ့အရာသူ့အတွက်လုံးဝအဖြစ်တစ်ခုရဖို့ရံအတွက်ဖြစ်လာကျမပြောလိုက်တဲ့အရာကသူ့အတွက် prophetic စကားတစ်ခုဖြစ်လာ အားတူတီဆောက်ပြီးတဲ့အရာသူ့ကိုလွတ်လပ်စေပို့ပါစေတဲ့အရာအားပေးနေတဲ့ဂျင်ခံစားရတဲ့အရာဖြစ်လာအဲ့ခါမှာကျွန်တော်တို့ရေစကားပြောခြင်းအောင်မြင်ပါလားအာမင်အဲ့ကျွန်တော်တို့ make the prayer ဖွင့်တယ်ဆိုတာကနှစ်ဦးပဲချစ်ချက်လို့ဖို့မဟုတ် ဒါကလ yeah, ေးချက်ကျမတို့ရဲ့မိတ္တဟာယာနှစ်ဦးတည်းနဲ့ပဲပြီးသွားတယ်။ဟိုရုပ်ရှင်မင်းသားအကျောင်းဟိုအစားတောက်ကျောင်းဟိုယွာအကျောင်းဟာလာဒီမြို့ဝါအကျောင်းဟိုတငယ်ချင်းအကျောင်းဟိုအင်ဂျီအကျောင်းဟိုမိတ်ကပ်အကျောင်းအဲ့ဒါပဲပြောပြီးပြီးသွား။အဲ့ဒါမိတ္တဟာယာမဟုတ်ဘူးဖြစ်တယ်။မိတ္တဟာယာဆိုတာသင်ရောတူရောဖျားရောပါ။အဲ့ဒါမှမိတ္တဟာယာဖြစ်တယ်။ကျမတို့ရဲ့ conversation ထဲမှာဖျားတဲ့ခင်ဘာလို့ရှင်လဲဆိုတော့နားထောင်လို့ရဖျားစီကလာတဲ့ဇာတ်ကားက လူတွေနှလုံးသားကိုပြောင်းလဲစေ။အာမင်အဲ့တော့ငါတို့စကားပြောတဲ့ခါမှာဖခင်အတန်ကိုနှာထောင်ဖို့ရန်တော့ကျွန်တော်တို့ဆုံးဖြတ်ဖို့လိုအပ်တယ်။အာမင်ပြောပါအောင်ကိုယ်ပြောချင်တာပဲစွတ်မပြောနဲ့။ဝိညာဉ်တော်အတန်နှာထောင်ပါ။အက်တမော့စဖီယာကိုလိလာပါဖခင်ဘယ်လိုအက်တမော့စဖီယာကိုပြောင်းစေချင်လဲ။ဒီခါလေးမှာအက်တမော့စဖီယာဒေါသတွေအရင်ထွက်တဲ့အက်တမော့စဖီယာဖြစ်နေတယ်မလား။ဖခင်ဘေးဒါရက်ရှင်ကိုပြောင်းစေချင်လဲ။ဖခင်စီကလာတဲ့အချိန်နဲ့အမှုဆောင်ဖို့လိုတယ်။ ငါတို့ဒီဂျာရီဆက်မပြောကြဆိုနေကောင်းတဲ့အရာကိုပြောရအောင် direction change မို့ရန်တွေ့လို့အာမင်ဖခင်တခင်တင့်ကိုစကားအဖြစ်လူတွေကိုကောင်းချီးဖြည့်စင်ဖို့ရန်အသုံးပြုမှာဖြစ်တယ်အာမင်အာမင်ဂျိုပိုရေးမှာကျွန်တော်တို့စကားမပြောတတ်ဘူးကျမတို့စကားမပြောတတ်မစ္စစ်တင်တရုပ်လည်းမဟုတ်ပါဘူးကျန်းစာတွေရဲ့လူတွေလည်းအရင်စကားပြောတတ်လုံးလို့ဖခင်တောင်းတာမဟုတ်မိုးရှီကစကားမပြောတတ်ဘူးတမဖခင်တို့တောင်းဖို့ရန်စကားပြောတတ်ဖို့လိုရယ်ဆိုတာသူတိတယ် ကျမတို့လည်းအဲ့လိုပဲဖခင်သောမူရင်အတွက်စကားပြောတတ်ဖို့လို့ရေဆိုသိဖို့လို့ရေငါတော့မရဘူးဒီလိုပဲဒုံထုံးအိုးပေါက်ပဲပြောတတ်တယ်အဲ့လိုမျိုးတော့မလုံးနဲ့နော်ဒါခါလေးလူတွေဒုက္ခလိုက်ပေးတယ်လို့ဖြစ်နေမှာနော်အဲပြုတ်ပြင်ဖို့ရန်အတွက်စဉ်းစားရမယ်ကိုမပြောတတ်ဘူးဆိုရင်လဲပြုတ်ပြင်ခြင်းတဲ့အနေလောက်တော့ရှိရမယ်အာမင်ဟိုမိုးရှီကအဲ့လိုလူမျိုးဖြစ်တယ် तू မပြောတတ်ဘူး तू ကြတော့သူ့ရဲ့ပြေတနာကဘာလဲဆိုတော့စကားအာပြောတဲ့ခါမှာနှီးတာ तू 啊အချို့လဲအဲ့လိုမျိုးရှိတယ်လေ หาပြောပါမလဲပါဆက်ကမถွက်ဘူးเนาะပြောကျင်တယ်ဒါပေမဲ့ဘာ ਉ သုံးပြီးပြောရမလဲမထွက်လာဘူးဖြစ်နေတက်တခါလေးမှာအဲ့တော့သူ့ရဲ့ပြက် ತನ အဲ့တော့သူကသူ့မှာနှုတ်သက်ကြီးမရှိဘူးအဲ့တော့သူကဖះပြောတယ်ကိုတော်လေကျွန်တော်ကမသုံးနဲ့ကျွန်တော်ကစကားအရည်သူဖြစ်တယ်အဲ့ဒီခါမှာဖះကဘာပြန်ပြောလဲဆိုရင်လူရဲ့နှုတ်ကိုဘသူဖန်ဆင်းလဲစကားအရည်လူနားပင်လည်းလူမျက်စိမြင်တဲ့သူမမြင်တဲ့သူကိုဘသူဖန်ဆင်းလဲငါဖန်ဆင်းတယ်မဟုတ်ဘူးလားတို့ဖြစ်ရဲ့ယခုတော့လောတင်းနှုတ်လိုက်ငါရှိပြန်ငါဒီ them บลูปโย่ยามีโกตนเตเมว้าวอาเมนพญาบาปโย่ပြီလေးဘာပโย่လေးဆိုတော့တင်မပြောတတ်ဘူးဆိုရင်ဘလို့ပြောရမလဲငါတင်ပြေးမယ်ဒီနေ့မພະຍາກັນຈະມາໂປຍນະတင်မပြောတတ်ဘူးล่ะငါ့ကိုຕင်ຂຶ້ນໄປວ່າငါຕင်ປโย่တတ်ຊິແມ່ລະမປโย່ເນາະငါຕົນຕင်ແມ່ລະປโย່ດາເທບོ་ວ່າວ່າເກົ່າບັກກະລະຕင်ຢູ່ບໍ່ລະລູເທີຍောບາອົງຈຸມານລະວິນກໍາວ່າເກົ່າບັກກະລະຕင်ຢູ່ບໍ່ລະລູເທີ audio meeting nga tin pyo tat si me motion me ba sat ko phuk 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 phila ji me lo ma pyo phe the ken pyo de ngan tin be me a lo motion ba ga ba lo phol lo le tin yu phol lo lo de ton tin chin ko khan mo lo de a motion ye ton tin chin khan de nei cha chin khan me so ye phaya ga tu ko bai dai a thong phyo me thame le me swei ti la motion ya a chain chain phaya ko nyen de ko ro cho na ma pyo tat bu cho na ko phe be ba တကယ်ဘုရား gtk ခင်အရေတိတ်ကိုစိတ်ရှိရယ်သူအကြိမ်ကြိမ်ပြောပေမဲ့ဘုရား gtk မောရှိကိုတုံးဖို့ရံအတွက်လက်မရှောဒီနေ့မှာမိစေတင်မပြောတတ်လို့စိတ်ရမကြပါနဲ့ဘုရား gtk တောင်းလက်မရှောဖြစ်တယ်ဘုရား gtk တောင်းတုံးတန်ပေချင်တဲ့ဘာကြောင့်လဲဘာကြောင့်ဒီမောရှိကိုမှာဘုရားကတုံးချင်ရတာလဲဘာကြောင့်စကားမပြောတတ်တဲ့ကျွန်မ့အွန်မှာဘုရား gtk တုံးချင်ရတာလဲ တယ်လေခ <Notre> န <pr> si ် en, ar, ga, um းသမင်းဘာလို့သကားမပြောရတဲ့ငါ့ဝမှာဖះသုံးချင်ရတာလေဖះတခင်ကပျိုးတက်တဲ့လူကိုသုံးချင်တာမဟုတ်ဘူးနားထောင်တဲ့လူကိုသုံးချင်တာဖြစ်တယ်အကြမလို့သကားပျိုးတက်ဖို့ရန်တော့ကဒီနှုတ်မှအပြေမဟုတ်ဘူးဒီနားကအပြေဖြစ်တယ်ဖះအသင်ကိုကြားပြီးတော့ပျိုးတချင်းကအရေးကြီးတယ် ကျမတို့ရဒီ샤ဘလောက်တွတ်လဲဆိုတာကိုကြည်တယ်။ဒါပေမဲ့ဖယားတကယ်ဒီနားဘလောက်ကောင်းလဲဆိုတာကိုကြည်ရာဖြစ်တယ်။ဘယ်သူကငါအတန်ကိုနားထောင်းပါလေ။အချို့လူတွေရ샤အယံတွတ်သွားတော့အာယုံလိုပဲ။မောရှီလည်းမရှိရောဟေးလာကြရေငါတို့ဖယားတွေလုံရအောင်လာငါတို့နွားယုံလုံရအောင်အယံစကားတက်တဲ့လူတွေအဲ့လိုတွေလုံတတ်တယ်။ဖယားသိတယ်။ငါနားကောင်းတဲ့လူတွေရွေးတယ်။အာမင်ပြောပါအောင်ငါနားကောင်းတယ်။နားကောင်းနေဆိုတော့ဖယားအတန်ကိုကြားတတ်တယ်ကိုပြောခြင်းလား။ ဖျားတဲ့ဝန်အတောင်းမေဖျားတဲ့ကိုတင်နာထောင်းနေဖျားပြိုးစီကျင်နာကိုတင်ပြိုးတယ်ဆိုရင်ဖျားကိန်းတဲ့ဝန်ပေးတဲ့ဘီအုံပြူလေးမယ်ဘလောက်ดิဖျားသူကိုအုံပြူလေးဆိုမောရှေကိုတရက်မှာဖာရောဘီယန်ရှေကိုသွားခိုင်းတယ်ဖာရောဘီယန်ရှေကိုသွားအမိဆိုရင်ကမောရှေအရမ်းကြောက်တယ်ဘလို့လဲဆိုရှေမှာအီထရီလာလူတွေသူသွားပြိုးတာတော့မှအီထရီလာလူတွေသူသကောင်းနာမထောင်းသူ့ပုံကန်နေတယ်ဂျုံကို့လူကိုကိုပြိုးတာတော့နားမထောင်ရင် ตุเมาลดอบโอบบูซูมาบ่ฟาโรบีออนตั๋วเปียวเลยซอตุเมาลเปียวมาผิดတယ်เปียวกบ่าโบมายုတ်มาเจန်ตั้นโลมว่าเนาะเกษซုံးเนี่ยหลูผิดတယ်ฟาโรဆိုราကအဲ့လူတั๋วเปียวရမှာလုံးဝမလွယ်တဲ့ကိစ္စဖယားပြောတဲ့ခါမောရှေကဘာပြောလဲဆိုကိုယ်တော့ကျွန်တော်မလုံးနိုင်အဲ့ခါမှာဖယားတကယ်ဒီလိုပြောတယ်တင့်ကိုฟาโร ਈ ဖယားအရာနိုင်ငါခံทายမောရှေမင်းစကားမပြောတဲ့လို့စိတ်မကောင်းမဖြစ်เน่ မင်းနဲ့တည့်ရမှာမောရှိဖြစ်မဲ့တည့်ရမှာမဟုတ်ဖျားဖြစ်မဲ့တည့်ရမှာငါအနေနဲ့တည့်မဲ့တည့်ရမှာဖြစ်တယ်ဖာရောရဲ့ဖျားဖြစ်ခန့်ထားရဆိုတာကဖာရောကသူ့ကိုအူချကိုကိုရရမယ်လို့ပြောချင်တာမဟုတ်ဘူးပြောချင်တာကငါအနေနဲ့တန်ဟာမဲ့တည့်ရမှာဖြစ်တယ်ဝိုးဟာလေလုယာတင်းတစ္စကမပြောတတ်လို့မကြောက်ပါနဲ့အရေးကြီးတာဖျားပြောစေချင်တာဖျားကိုစားပြောဖို့ဖြစ်တယ် ဖះပြောစီခြင်းတော့ကိုလိုကျွန်တော်ကိုစလေအနေနဲ့ကျွန်တော်ပြောမယ်ကိုလိုဘာပဲပြောစီခြင်းခြင်းကျွန်တော်ပြောမယ်လို့စုံပြတ်ထားရေတဲ့ကိုဖះတုံးလို့ရတယ်ဟဲ့အိုးစရာကောင်းနေမိုးရှီပြောရပြောင်းလဲလာမပြောင်းလဲဘူးဒါပဲမိုးရှီသူဘာစိတ်နာစရာအကြောင်းရှိလေဘာလို့လဲဆိုသူပြောတော့နားမထောင်တာမဟုတ်တာဖះပြောတော့နားမထောင်တာဖြစ်တယ်ဖះကိုစလေဖြစ်လာတဲ့ခါမှာမိုးရှီကစိတ်ပူစရာမလို့တော့သူပြောတဲ့စကားတွေအောင်မြင်မလားတို့မအောင်မြင်မလားတို့သူစိတ်ပူစရာမလို့တော့ ငါဖရားကိုယ်စလေဖြစ်တယ်ဖရားပြောစီခြင်းအောင်ငါပြောမယ် hallelujah ဖရားရဲ့အတန်ကိုကြားပြီးတော့ပြောတဲ့ဒီသူဟာသူ့ရဲ့သကားအတွက်စိုးရင်စရာမလိုဘာကြောင့်လဲဆိုဖရားတခင်ဟာသူ့ရဲ့သကားကိုအကျိုးမရှိဘဲနဲ့သူထံကိုပြန်မလာစေဘူးဖြစ်တယ်ဆေလွတ်တဲ့အတိုင်းတကယ်ဖြစ်စေတယ်ဖာရောတတိပေးတဲ့ကြိမ်း၂ကြိမ်3ကြိမ်နားမထောင်ဖရားတခင်၄ကြိမ်တိုင်းတိုင်းတတိပေးတယ် အဲစေဂျေမြောက်မာတော့ဖရာကြီးစကားအတိုင်းဖြစ်လာတယ်။တအားဥရိအကုန်တေးတယ်။ဖရာရဲ့စကားဟာနားမထောင်လို့ရတဲ့စကားမျိုးမဟုတ်။နားမထောင်ရင်ပေးဆပ်မဲ့အဖိုးအခလည်းအများများတယ်။အဲဒါကျွန်မတို့ဒီဖရာရဲ့စကားဆေလို့တဲ့ခါမှာအောင်မြင်ခြင်းမရှိမှာတို့ဖရာစကားမအောင်မှာတို့မဆိုးရင်လေဖရာသူ့စကားတို့ကသူတာဝန်ယူရယူတယ်။ ဖခါရဲ့စကားဒီအခွင့်အာဏာနဲ့လာတော့စကားဖြစ်တယ်တကူပါတော့စကားဖြစ်တယ်ဖန်ဒီနိုင်တော့တကူပါတော့စကားဖြစ်တယ် hallelujah amen အရင်ကျမတို့ဒီဖခင်ရဲ့စကားပြောတဲ့ကိုယ်စလေတွေဖြစ်တယ်ဆိုတော့တိပြီးတော့ဖခါရဲ့ဘုန်းတော်ကိုဖခါရဲ့ဘုန်းတော်လူတွေကိုမိမိရဲ့စကားအပြင်ပြပါပါကျမတို့ရဲ့စကားတွေကဖခါကိုပြသနေခြင်းဖြစ်တယ်အချို့လူတွေကចန်းစာဖတ်ခွင့်မရ တဲ့ရေစကားတို့တို့ចမ်းစာဖြစ်သွားတယ်။သင်ပြိုးလိုက်တဲ့စကားကတို့ယေရှုကိုမြင်မို့ရံတို့ဖြစ်လာပါစေ။သင်ပြိုးလိုက်တဲ့စကားကြောင့်ယေရှုကိုစိတ်နာသွားဖို့မဖြစ်ပါစေနဲ့။သင်ပြိုးလိုက်တဲ့စကားကြောင့်ဖရားရဲ့အတန်ကိုတို့ကြားလာပါစေ။သင်ပြိုးလိုက်တဲ့စကားကြောင့်ဖရားကိုတော့မကြည့်ချင်တော့တဲ့အထိမဖြစ်လာပါစေနဲ့။ဟာလေလုယာတဲ့ရေစကားဟာဖရားရဲ့ဘုန်းတော်ထင်ရှားဖို့ရံတို့ဖြစ်ပါစေ။အာမင်ဒီစကားဒီကျွန်တော်တကူးပါတယ်။ မငံစွာတော့တောင်းရဒီနေ့မှာ netalie ကိုဖရာဘိတ်သိထလိုပဲတချင်ရဖြစ်တော်ລະကောဇကားရဖြစ်တော်ລະကောဖရာကန်ဘိတ်သိတယ်ဒီနေ့ကျွန်တော်တို့ရဲ့နှလုံးသားတွေလေဖရာသခင်ကောင်းကြီးပေးနိုင်တဲ့ နို့ကိုကျမတို့ပြင်ဆင်ရအောင်အမေအားလုံးသူတော်ကဆက်ကြရအောင်ကိုရှိတဲ့နေရာကနေဖရာကိုကောင်းချီးပေးရအောင်ဖရာသခင်နာမောက်ကောင်းချီးပေးရအောင်ဖရာရဲ့ဘုန်းတော်ကိုကျမတို့ချီးမွမ်းရဒီနေရာကနေပြီတော့ဖရာရဲ့ဘုန်းတော်ကိုကျမချီးမွမ်းစေခြင်းနဲ့ကိုရှိတဲ့နေရာကိုယ့်ရဲ့အိမ်ကိုယ့်ရဲ့နော်အခန်းထဲကနေဖရာကိုချီးမွမ်းစေခြင်းနဲ့ငါနတ်တိရဲ့ဘိတ်တဲ့ကိုလိုချင်တယ်ဖရာသခင်ကျွန်ုပ်ရဲ့နှုတ်ဟာလှပသောဇကားများထွက်တော်နှုတ်ဖြစ်စီပါ